ားလုံးပဲမင်္ဂလာပါဒီနေ့မှပြန်လည်ပြီးတော့အတူတကွဆုံတွေ့ခွင့်ရတဲ့အတွက်ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်အားလုံးပဲအတူတကွဒီချိန်နာကြီးကိုဖခင်ရဲ့လက်တော်ထဲမှာစက္ကစေခြင်းနဲ့ဖခင်ရှင်ဒီချိန်နာကြီးမှာတမန်ကျမ်းစာကိုကျွန်တော်တို့ကိုအကျွင့်မဲ့တုံသင်ပြသဖို့နဲ့ဝိညာဉ်တော်ဖခင်ဟာဒီနေရာမှာဥဆောင်လမ်းပြပေးဖို့တန်ရှင်သောဝိညာဉ်တော်ဥပစ္စေဆရာဟာနှုတ်ကပတ်တော်ကိုကျွန်တော်တို့ကိုသင်ပေးဖို့အတွက်ဝိညာဉ်တော်ကိုကျွန်တော်ဒီနေရာမှာစင်ကြွပါကျွန်တော်တို့ကိုသင်ပေးပါနားလည်နိုင်တဲ့ဉာဏ်ပေးပါလို့အတူတကွခဏလောက်ဆူတောင်းစီခြင်းလေ hallelujah rakapapapakashikapapapakorrapakashikarrapakasantalapapapa ဝိညာဉ်တော်ပြဆင်းကြွပါဒီနေရာမှာကျွန်တော်ကိုပိတ်သိပ်ပါကျွန်တော်ကျမ်းစာတင်မယ်ကျွန်တော်ရဲ့နှုတ်ကိုပိတ်သိပ်ပေးပါလူတွေများစွာကောင်းကြီးရပြီးတော့ဘုရားသခင်ရဲ့အလိုတော်နဲ့ဘုရားရဲ့အကြံစီတော်တွေကိုမြင်တွေ့နားလည်နိုင်ဖို့အတွက်မြင်အောင်သိအောင်ကြားအောင်နားလည်သဘောပေါက်အောင်ဝေငှနိုင်ဖို့ကျွန်တော်ရဲ့နှုတ်ကနေပြီးတော့ကိုတော်ကိုယ်တိုင်စီးထွက်လျက်သင်ပေးပါမိအကြောင်းဆုတောင်းပါတယ်ဘုရားရှင်ဝိညာဉ်တော်ဒီနေရာမှာဦးဆောင်ပါဘုရားရှင်ဝိညာဉ်တော်ပဲဒီနေရာမှာကျမ်းစာကိုအကျွင့်မဲ့သွန်သင်ပြသပေးပါခံယူကြမဲ့အသီးသီးကိုလည်းဒီနေ့ဓမ္မမိတ်ဆွေညီကောင်တို့မှအားလုံးကိုလည်းကိုတော်ဟာဉာဏ်ပညာနဲ့တကွပညာမျိုးမျိုးဓမ္မဉာဏ်မျိုးမျိုးအဖြစ်အလိုတော်ကိုအကုန်အစင်နားလည်နိုင်ပါမည်အကြောင်းလို့ဆိုတဲ့အတိုင်းကျွန်ဒီနေ့ဆုတောင်းပေးပါတယ်သူတို့ဒီကိုရော့ပေးတဲ့ဓမ္မပညာအဖြစ်ကိုရော့အလိုတော်ကိုနားလည်သဘောပေါက်စီပါလက်တော်ထဲသို့စက္ကန့်အနှံတဲ့အခါမှာယေရှုခရစ်တော်ဘုရားနာမတော်၌ဤချိန်တိုင်းကိုကိုရော့လက်တော်၌စက္ကန့်အနှံမှာယူပါအာမင်အာမင်ဟာလေလုယာအားလုံးနဲ့ဒီတစ်ပတ်မှာပြန်ဆုံတွေ့ခွင့်ရလို့ဘုရားရဲ့ကျေးဇူးတော်ချီးမွမ်းနေကျွန်တော်တို့မိတ်ဆွေတငယ်ချင်းညီကောင်မောင်တို့တွေကိုလည်းပြောပြပါကိုတမကျမ်းစာတင် जा ချင်းအစီအစဉ်စပြီဆိုတဲ့အကြောင်း Facebook မှာเนาะကိုယ်တိုင် share ပါတကယ်ချင်းတွေကို share ပေးပါကိုယ့်ရဲ့ page မှာကိုယ့်ရဲ့ဒီနေရာမှာပြန်ပြီး share ချင်းအဖြစ်ကိုနဲ့သက်ဆိုင်တဲ့တကယ်ချင်းတွေမိသားစုဝင်တွေဟာနှုတ်ကပတ်တော်ကိုကြားသွားမှာဖြစ်ပါတယ်ဒါကြောင့်တကယ်ချင်းတွေကိုလည်းပြောပြပါဒီနှုတ်ကပတ်တော်တင် जा တဲ့အစီအစဉ်စပြီကျွန်တော်ဒီနေ့ဝင်ငားမဲ့အကြောင်းအရာကကဘာဦးချမ်းကနေဖြစ်ပါတယ်ကဘာဦးချမ်းမနေ့ကလည်းကျွန်တော်ကဘာဦးချမ်းကနေဝင်ငားခဲ့တယ်ဒီနေ့နဲ့မနေ့ပြန်ပါလေကဘာဦးကျမ်းထဲမှာပါတဲ့ Bible prophecy တွေကိုကျွန်တော်ဆက်လက်ပြီးဝေငှသွားမှာဖြစ်တယ်။ကဘာဦးကျမ်းဆိုတာတမန်ကျမ်းစာ66ဆောင်ရဲ့ပထမဦးဆုံးကျမ်းပဲ။ဒါပေမဲ့ပထမဦးဆုံးကျမ်းဆိုလို့ကျွန်တော်တို့ဟာပြီးခဲ့ပြီဖန်ဆင်းခြင်းတွေဟာပြီးခဲ့ပြီအာဗြဟံ၊ဣဇက်၊ယာကုပ်ရဲ့ဇလန်းတွေဟာပြီးခဲ့ပြီလို့ကျွန်တော်တို့မေ့လို့မရဘဲနဲ့နောက်ဆုံးသောကာလအတွက်အရေးကြီးတဲ့စာအုပ်ထဲမှာတအုပ်အပအဝင်ဖြစ်ပါတယ်။ဒါကြောင့်လေယေရှုခရစ်တော်ကဒီလိုပြောပါတယ်။လူသားပြန်ကြွတဲ့နေ့ရောက်ရင်နော်အေးလက်ထက်လို့ပြန်ဖြစ်မယ်လို့ပြောခဲ့တယ်။ပြီးတဲ့အခါထပ်ပြောတယ်လူသားပြန်ကြွားတဲ့နေ့ရောက်ရင်လောတာလက်ထက်လို့ထပ်ဖြစ်မယ်။ဒါဆိုရင်လောတာလက်ထက်နော်အေးလက်ထက်ဆိုတာဘာမှပါလဲ။နော်အေးဆိုတာကဘာဦးကျန်းအခန်းကြီး6မှာပါတာ။လောတာဆိုတာကဘာဦးကျန်းအခန်းကြီး19မှာပါတာ။ဒါဆိုလောတာတို့နော်အေးတို့ရဲ့အဖြစ်ပြက်အတိုင်းယေရှုပြန်ကြွားလာမယ့်ကာလမှာဖြစ်မယ်လို့ပြောတဲ့အတွက်ကဘာဦးကျန်းဟာကျွန်တော်တို့ဒီနောက်ဆုံးသောကာလအတွက်ပတ်သက်မှုရှိနေသောကျမ်းစာဆောင်လည်းဖြစ်ပါတယ်။ကျမ်းစာအုပ်မှာလည်းမနေ့ကကျွန်တော်ဖတ်ခဲ့တဲ့ကျမ်းပိုက်ကလေးကိုတချို့ဒီမနေ့ကမပါဝင်နိုင်တဲ့သူတော်၎င်းเนาะဒီနေ့လည်းပြန်လည်ကြားဖို့အတွက်လိုအပ်တဲ့အတွက်ကျွန်တော်ပြန်ဖတ်ပြခြင်းနဲ့အဲ့ဒါကဒေသနာကျမ်းအခန်းကြီး1အငယ်6မှာဒေသနာ1:9ကဒီလိုပြောတယ်ဒေသနာ1:9မှာဒီလိုပြောတယ်ဖြစ်ဖူးသောအရာသည်ဖြစ်လက်တန်သောအရာနှင့်တူ၏ယခုပြုသောအမှုသည်ပြုလက်တန်သောအမှုနှင့်တူ၏နေအောက်မှာအသက်သောအမှုရာမရှိတဲ့အဓိပ္ပာယ်ကဘာလဲအနာဂတ်မှာဖြစ်တော်မဲ့ဘေးဒဏ်ကြီးကာလဖြစ်လက်တန်သောအမှုရာအနာဂတ်မှာဖြစ်တော်မဲ့အရာခတ်သိမ်းသည်ဘာနဲ့တူတယ်လို့ပြောလဲဆိုတော့ဖြစ်ခဲ့ဘူးတဲ့အရာတွေနဲ့တူတယ်လို့ကျမ်းစာပြောပါတယ်အနာဂတ်မှာလာမဲ့ Antichrist အနာဂတ်မှာလာမဲ့ဘေးဒဏ်ကြီးခုနှစ်နှစ်အနာဂတ်မှာလာမယ့်ဖျားသခင်ရဲ့အမျက်တော်ခွပ်ဖလားသွန်းလောင်းရာနေ့ဗျာဒိတ်ကျမ်းထဲမှာဖြစ်မဲ့အကြောင်းအရာတွေအားလုံးဒီဘာနဲ့တူလဲဆိုတော့ဖြစ်ခဲ့ဘူးတဲ့အမှုအရာတွေနဲ့တူတယ်လို့ပြောပါတယ်ပြီးတဲ့အခါမှာဘာထပ်ပြောသေးလဲဆိုတော့အနာဂတ်မှာထပ်ဖြစ်လာမယ့်အရာတွေအားတဲ့ယခုပြုနေသောအမှုနဲ့လည်းတူတယ်လို့ပြောပါတယ်ဒါကြောင့်ကျွန်တော်တို့ဖျားသခင်ဟာတကယ်ကို prophetic ဆန်ဆန်နဲ့အလုပ်လုပ်တဲ့ဖျားသခင်ဖြစ်တယ်ဘာလို့ကျွန်တော် prophetic ဆန်ဆန်လို့ပြောလဲဆိုတော့ဖျားသခင်လုတ်သမျှဟာတစ်ခေါက်စာရည်ရွယ်ချက်အတွက်မဟုတ်ဘဲနဲ့အချိန်ပေါင်းများစွာရည်ရွယ်ချက်အတွက်ဖျားသခင်ကအမြဲတမ်းအမှုပြုလေးရှိတယ်။ဒါကြောင့်မလို့နော်အေးလက်ထက်မှာဖြစ်ခဲ့တဲ့ဇလန်းတွေဟာနော်အေးလက်ထက်တစ်ခေါက်စာအတွက်ဖျားသခင်အလုပ်လုပ်ခဲ့တာမဟုတ်ဘဲနဲ့
အနာဂတ်မှာပြန်လုံမဲ့အမှုတွေအတွက်ဘုရားသခင်ကရှေ့ပြေးအနေနဲ့အလုပ်လုပ်ခဲ့ခြင်းဖြစ်တယ်။လောတာလက်ထက်မှာအလုပ်လုပ်ခဲ့တဲ့အရာတွေကလည်းလောတာလက်ထက်မှာပြီးသွားတာမဟုတ်ဘဲနဲ့အနာဂတ်မှာပြန်ဖြစ်လာမဲ့လက်ထက်အတွက်ဘုရားသခင်ကအလုပ်လုပ်နေခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ဟာဘာပဲလုပ်လို့သူရဲ့ကြွလာခြင်းသူရဲ့ကြွသွားတဲ့ပုံစံတစုံတယောက်သောအတ္တတော်သူလမ်းပြတဲ့ပုံစံသူကဘာမြေကြီးပေါ်မှာသူပုံသွင်းနေတဲ့ပုံစံအရာခက်သိမ်းရတစ်ခေါက်စာအတွက်မဟုတ်ဘဲနဲ့ one time event အတွက်မဟုတ်ဘဲနဲ့အနာဂတ်အတွက်ပါတခါတည်းဘုရားသခင်က prophetic ပုံရိပ်အနေနဲ့ prophet ပြုခြင်းဆိုင်ရာပုံရိပ်အနေနဲ့ဘုရားသခင်ကဘာလို့လဲဆိုဇလန်းတွေကိုရေးဆွဲခဲ့တယ်မောရှေအတ္တတာမှာဖြစ်ခဲ့တဲ့အရာအာဗြဟံအတ္တတာမှာဖြစ်ခဲ့တဲ့အရာအာဒံအတ္တတာမှာဖြစ်ခဲ့တဲ့အရာဣဇက်အတ္တတာမှာဖြစ်ခဲ့တဲ့အရာအားလုံးကအနာဂတ်မှာပြန်ဖြစ်မဲ့အရာတွေအတွက်အစီအစဉ်တွေအတွက်ဘုရားသခင်ကဘာလို့လဲဆိုတော့ရှေ့ပြေးဇလန်းတွေအနေနဲ့ဘုရားသခင်ကရေးဆွဲခဲ့တယ်နောက်ထပ်ကျမ်းပိုက်တစ်ပိုက်မှာလဲဒေသနာကျမ်းအခန်းကြီး3အငယ်15မှာလဲသူနဲ့ပုံစံအတူတူပဲဘလို့ထပ်ပြောလဲဆိုလို့ရှိရင်ယခုဖြစ်သောအရာဒီတဲ့ sorry ဖြစ်ဖူးသောအရာဒီယခုဖြစ်သောအရာနဲ့တူ၏ဒေသနာ35မှာပြီးတဲ့အခါမှာဖြစ်လက်တန့်သောအရာဒီလဲဖြစ်ဖူးသောအရာနဲ့တူ၏လွန်ပြီးသောအရာတို့ကိုဘုရားသခင်တောင်းပြန်တော်မူ၏ဒါကြောင့်ဒီကျမ်းပိုက်မှာကျွန်တော်တို့ကြည့်ကြည့်ပါဖြစ်ဖူးတဲ့အရာတွေအရှိမဘာတွေဖြစ်ခဲ့ဘူးလဲအဲ့ဒါဒီအလုံးကဘာနဲ့တူလဲအခုဖြစ်တဲ့အရာတွေနဲ့တူနေတယ်တဲ့ပြတဲ့ကမှာအတိတ်မှာဖြစ်ခဲ့တဲ့အရာတွေဟာလည်းထပ်ပြီးတော့လာတော့မဲ့ကာလမှာဖြစ်မဲ့အရာတွေနဲ့အတူတူပဲတဲ့ဒန်ယေလအနာဂတိကျမ်းမှာကျွန်တော်ဝင်ငှားခဲ့တဲ့အန်တီယိုကပ်ဆိုတဲ့အကြောင်းဒန်ယေလခန်းကြီး၈ကဇလန်းအဲ့ဒီဂရိအင်ပါယာရဲ့အကြောင်းဟာဂရိလက်ထက်မှာမပြီးသွားဘူးအဲ့ပုံစံတပုံစံတွေကဘယ်လက်ထက်မှာပြန်ဖြစ်အောင်မလဲဆိုလို့ရှိရင်အနာဂတ်မှာအန်တီခရစ်ရဲ့လက်ထက်မှာပြန်ဖြစ်အောင်မလဲဒါကြောင့်နာမည်တော်ခတ်ဆင်ဆင်အန်တီယိုကပ်ဒီမှာအန်တီခရစ်နာမည်လေးတော်မှာသူကခက်ဆင်ဆင်ဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာဟာအယံအံ့ဩဖို့ကောင်းနေအတိတ်မှာဖြစ်ခဲ့တဲ့ဇလန်းတွေဟာအနာဂတ်မှာပြန်ဖြစ်လိမ့်မယ်ဒီနေ့ကျွန်တော်ရဲ့ဝင်ငှားတဲ့ပုံစံဒီဖြစ်ခဲ့ဘူးတဲ့အရာတွေကနေဘာတွေပြန်ဖြစ်အောင်မလဲဆိုတဲ့ဟာတွေကိုတိတာမြင်တာထင်ရှားသွားအောင်ကျွန်တော်ကကူညီပေးမှာဖြစ်ပါတယ်နော်ကဘာဦးကျမ်းထဲမှာပါတဲ့ဇလန်းတွေဒီဇလန်းတွေကနေတဆင့်အနာဂတ်မှာဖျားသခင်ဘာတွေပြန်လုပ်အောင်မလဲဆိုတဲ့ဟာကိုဒီဇလန်းတွေကိုကြည့်နေရင်းနဲ့အော်ဖျားသခင်ကဇလန်းတစ်ခုကိုတနည်းအားမှာပဲမပြီးခဲ့ပဲနဲ့အနာဂတ်မှာပြန်လှုပ်အောင်ပဲဖျားဖြစ်ပါသလားဆိုတာမျိုးကိုမြင်သွားအောင်ကျွန်တော်အနေနဲ့ဒါကျွန်တော်ကကုညီပေးရင်းနဲ့တမန်ကျမ်းစာသင်ကြားသွားမှာဖြစ်ပါတယ်အနာဂတ်မှာလည်းကိုယ်တိုင်ကျမ်းစာဖတ်တဲ့အခါပို့ပြီးမြင်တက်လာမယ်ကိုယ်တိုင်ကျမ်းစာဖတ်တဲ့အခါ Bible prophecy တွေကိုဆွဲထုတ်တက်လာမယ်ရှာဖွေတက်လာမယ်ဒါကြောင့်ကျွန်တော်ရဲ့ဝေငှခြင်းကတော့အတ္တတခွန်အားရဖို့အတွက်အတ္တမှာဟိုဒီကာလဘလို့အသက်ရှင်ရမလဲဆိုတော့ခွန်အားရဖို့အတွက်တမျိုးတည်းအတွက်တော့ဝေငှတာမဟုတ်ပါဘူးကျွန်တော်က prophecy ဝေငှတဲ့သူတယောက်ဖြစ်တဲ့အတွက် Bible prophecy ကိုကျွန်တော်ဇလန်းတွေကနေပြီးတော့ချပြသွားမှာဖြစ်ပါတယ်ရှေ့တုန်းကဒန်ယေလအနာဂတ်ကျမ်းကျွန်တော်သင်ခဲ့တဲ့ကာလတုန်းကဒန်ယေလအခန်းကြီး3မှာဘာပါလဲဆိုလို့ရှိရင်ရှာဒရက်မေရှက်အဘဒနီဂေါလို့ပြောတဲ့ဒန်ယေလရဲ့တငယ်ချင်း3ယောက်အကြောင်းပါတယ်ဒီ3ယောက်ရဲ့ဇလန်းဟာကျွန်တော်တို့ထင်တာဒါတမိုင်းမှာဒန်ယီလာနဲ့ဖြစ်ခဲ့တဲ့ဇလန်းတွေပါလို့ကျွန်တော်တို့ကထင်တတ်ကြတယ်မဟုတ်ပါဘူးအဲ့ဒီဇလန်းတွေကအနာဂတ်မှာပြန်ဖြစ်မယ်ပုံရိပ်တွေဖြစ်တယ်ရှာဒရက်မေရှက်အဘနီဒီကောဘာလုပ်လဲနေဘုတ်ကနေစာလုတ်ထားတဲ့အယုတ်ကြီးကိုရုတ်တူကြီးကိုလူတိုင်းကိုးကွယ်ရတယ်သူတို့၃ယောက်ကမကိုးကွယ်ဘူးမကိုးကွယ်တဲ့ကဘာလုပ်ရလဲသူတို့မီးတဲ့ချဖြစ်တယ်အဲ့ဒီမီးကဘယ်နှစရှိတယ်ခုနှစရှိတဲ့မီးတဲ့ကိုသူတို့ပြစ်ချပလိုက်တယ်အခုနစားရှိတဲ့မီးတွေပစ်ချလိုက်တဲ့အခါမှာသူတို့ကိုပစ်ချတဲ့စစ်သူရဲတွေကတေသွားပြီးတော့သူတို့ကမတေဘူးနောက်ဆုံးသူတို့ကလွတ်မြောက်သွားပြီးတော့သူတို့ကိုးကွယ်တဲ့ဖျားကိုပဲလူတွေကပြန်ပြီးကိုးကွယ်လာကြတယ်ဇလန်းကိုကြည့်ကြည့်ပါဒီဇလန်းကအနာဂတ်မှာပြန်ဖြစ်မဲ့ဇလန်းနဲ့အတူတူပါပဲအန်တီခရစ်လက်ထက်ရောက်လို့ရှိရင်အန်တီခရစ်ရဲ့အယုတ်ကိုဘယ်မှာထားမလဲယေရုရှလင်မှာထောင်ထားမယ်အဲဒီအယုတ်ကိုလူတိုင်းကိုးကွယ်ရမယ်တဲ့အဲဒီသားရဲရဲ့ရုပ်တုကိုမကိုးကွယ်တဲ့သူမှန်သမျှဘာလို့မလဲခေါင်းဖြတ်ပြီးတတ်မယ်လို့ပြောတယ်ဗျာဒီကျမ်းခန်းကြီး73မှာပါတယ်အငယ်145မှာတားရဲရုပ်တုကိုးကွယ်ရမယ်မကိုးကွယ်အသက်ခံရမယ်တားရဲတစိတ်ကိုမလုပ်ရမလဲနှိတ်ကမယ်အဲ့တစိတ်ကိုမထည့်တဲ့သူတွေဘာဖြစ်မလဲအသက်ခံရမယ်အဲ့ဒီကာလမှာလည်းတစိတ်လက်မခံတဲ့သူတွေရှိတယ်အဲ့ကာလမှာလည်းတားရဲရုပ်တုကိုမကိုးကွယ်တဲ့သူတွေဗျာဒီကျမ်းထဲမှာရှိတယ်အတိတ်တုန်းကလည်းရှာဒရက်မေရှက်အဘဒနီကောကမကိုးကွယ်ခဲ့ဘူးအနာဂတ်မှာလည်းအဲ့ဒီတားရဲရုပ်တုကိုမကိုးကွယ်မဲ့ဂျူးလူမျိုးတွေရှိပါတယ်အကြောင်ပုံရိပ်တွေကတပုံစံနဲ့ဖြစ်တယ်။ရုတ်တူတူတယ်၊ကိုးကွယ်တာတူတယ်၊ပြီးကြရင်ပို့ဆိုးတာကဘယ်တဲကိုချမလဲဆိုတော့ခုနှစ်ဆမြင့်လာတဲ့မီးတဲကိုထည့်မယ်လို့ပြောတယ်။ဒါကြောင့်အခုကျွန်တော်တို့ရဲ့
အနာဂတ်မှာလည်းဘာဖြစ်မလဲဘေးဒဏ်ကြီး9နှစ်ဖြစ်လိမ့်မယ်မဲအဲ့ဘေးဒဏ်ကြီး9နှစ်မှာမတည်သွားတဲ့သူတွေရှိတယ်ဒီလိုပဲရှာဒရက်မေရှက်အဘနေနီကောကလည်း9ဆမြင်လာတဲ့မီးအိုင်တွေကိုချတဲ့ခါမှာသူတို့မတည်သွားကြအောင်ဘေးဒဏ်ကြီး9နှစ်မှာလည်းမတည်လိုက်မဲ့ဂျူးတွေရှိပါတယ်အန်တီခရစ်ရဲ့လက်ချက်ကြောင့်မတည်သွားမဲ့သူတွေရှိပါတယ်ဒါကြောင့်ဇလန်းတွေဟာတချိန်ကဖြစ်ခဲ့တဲ့ဇလန်းတွေကအဲ့တချိန်ကကာလမှာပဲမပြီးသွားပဲနဲ့အနာဂတ်မှာပြန်ဖြစ်အောင်မဲ့ဇလန်းတွေဖြစ်တယ်ဆိုတာကိုယုံကြည်သူညီကိုမောင်တို့မတွေကိုနားလည်စေချင်တယ်။ဒါကြောင့်ကျွန်တော်တို့ကျမ်းစာဖတ်တဲ့အခါအာဗြဟံ၊ဣဇက်၊ယာကုပ်တို့ဟာဒီမှာပဲမပြီးသွားပဲနဲ့အနာဂတ်မှာအကုန်ပြန်ဖြစ်အောင်မယ်။ကျွန်တော်တစ်ခုလောက်ကြည့်စေချင်တယ်ကျမ်းပိုက်တစ်ပိုက်။မနေ့ကအဲ့ကျမ်းပိုက်ကိုလည်းဖတ်ခဲ့ပါတယ်။အဲ့ဒါဘာလဲဆိုရင်တစ်ကောအခန်းကြီး30အငယ်17မှာတစ်ကောအခန်းကြီး30အပိုင်းငယ်17ကျွန်တော်ဒီကျမ်းပိုက်ကလေးကိုဖတ်ပြမယ်ထိုအကြောင်းအရာရှိသမျှတို့သည်ပုံသက်တည်ဖြစ်အံ့သောငါထိုသူတို့၌ရောက်ကြ၏ကက်ကာလအဆုံးတွင်ဖြစ်သောငါတို့ကိုဆုံးမစရာဖို့ကျမ်းစာ၌ရေးထားလျက်ရှိ၏ဘာဒီလိုပြောတယ်ထိုအကြောင်းအရာရှိသမျှဘာအတွက်ရေးထားလဲငါတို့ကိုတဲ့ပုံသက်တည်ဖြစ်ဖို့အတွက်ရေးထားတယ်တဲ့ဒါဆိုကျွန်တော်တို့လက်ထက်မှာဘလို့အသက်ရှင်ရမလဲသိဖို့အတွက်အာဗြဟံဣဇက်ယာကုပ်တို့ရဲ့ဇလန်းဟာကျွန်တော်ရေးထားတာဖြစ်ပါတယ်။ပြည်ကဘာထပ်ပြောလဲဆိုတော့ကက်ကာလအဆုံးဆိုတာဘယ်သူပြောတာလဲကျွန်တော်တို့ပြောတာ။ဒီကက်ကာလအဆုံးမှာရှိတဲ့ငါတို့ကိုတဲ့ဆုံးမစရာဖို့ကျမ်းစာကသူတို့ရှိပါဒီလိုအတွေ့အကြုံတွေရောက်ရခြင်းဖြစ်တယ်။ဒါတို့ရှာဒရက်မေရှက်အဘနေနီကောကမီးအိုင်နဲ့ဘာလို့ချခံရတာလဲ။မီးအိုင်နဲ့ချတဲ့အခါမှာသူတို့ဘာကြောင့်မကိုးကွယ်တာလဲ။ဘာကြောင့်အဲ့ဒီရုပ်တုကြီးကိုမကိုးကွယ်ကြတာလဲ။ဘာကြောင့်သူတို့မီးအိုင်နဲ့အချခံရတာလဲ။ဒီအဖြစ်ပြက်တွေကဘုရားသခင်ကသူတို့အသက်တာမှာနစ်နာစေဖို့ပေးခဲ့တဲ့အတွေ့အကြုံတွေမဟုတ်ပါဘူး။ဒီအတွေ့အကြုံတွေကအနာဂတ်မှာဖြစ်လာမယ်ကျွန်တော်တို့ကက်ကာလအဆုံးမှာရှိတဲ့ကျွန်တော်တို့တွေကိုဘုရားသခင်ဟာဘာလို့ဖို့လဲဆိုလို့ရှိရင်ဆုံးမစရာဖို့တဲ့။ဘေးဒဏ်ကြီးမှာကြံခဲ့မဲ့သူတွေဟာအန်တီခရစ်ရောက်လာရင်အန်တီခရစ်ရဲ့ရုပ်တုကိုမကိုးကွယ်ဖို့အဲ့ရုပ်တုကိုမကိုးကွယ်တဲ့ခါမှာအန်တီခရစ်ရဲ့လက်ချက်နဲ့ဒုက္ခရောက်မဲ့အရာတွေကိုလည်းရင်ဆိုင်ရလိမ့်မယ်။အဲ့ဒီကာလမှာလည်းဘုရားသခင်ကကွယ်ကာမယ်ဆိုတဲ့အရာတွေကိုနားလည်စေဖို့ဘုရားသခင်ကထိုသူတို့၌ရောက်ရကြ၏လို့ကျမ်းစာပြောတယ်။ဒါကြောင့်ကျွန်တော်တို့ဟာအခုကျွန်တော်တို့ကြုံနေတဲ့အတွေ့အကြုံကျွန်တော်တို့အခုဖြစ်နေတဲ့ဟာတွေကကျွန်တော်တို့မှာပဲမပြီးအနာဂတ်မှာရှိတဲ့သူတွေကိုဆုံးမစရာဖို့ထိုသူတို့၌ရောက်ကြတယ်လို့ပြောပါတယ်။ဒါကြောင့်အခုဒါလေးကိုနားလည်စေချင်တဲ့ဒါဆိုကဘာဦးကျမ်းအခန်းကြီး50ရှိတယ်။ဒီကဘာဦးကျမ်းအခန်းကြီး50ထဲမှာဖြစ်ခဲ့တဲ့အရာတွေဟာကဘာဦးကျမ်းမှာမပြီးခဲ့ဘဲနဲ့အနာဂတ်ရဲ့ထပ်ဖြစ်လာတော့မဲ့ကျမ်းစာကကြိုပြောထားတဲ့အနာဂတ်မှာထပ်ဖြစ်မဲ့အရာတွေရဲ့ပုံရိပ်တွေဟုတ်တလားမဟုတ်ဘူးလားဆိုတာကိုကျွန်တော်တေချာလေးကြည့်စေချင်တယ်ကျွန်တော်အရင်ဆုံးဘာဇလန်လေးကိုပြောစေချင်တယ်ပြောပြချင်တယ်ဆိုရင်အစ္စရေးလူမျိုးတွေရဲ့ဇလန်လေးကိုကျွန်တော်အရင်ဆုံးအတူခောက်ကလေးအတူချုံလေးပေါ့ပြောပြချင်တယ်ဘာဖြစ်လို့ဆိုတော့ကဘာဦးကျန်အစ္စရေးလူမျိုးတွေရဲ့ဇလန်ဖြစ်တယ်ကဘာဦးကျန်အခန်းကြီး1ကနေပြီးတော့17အထိကအာဒံကနေပြီးတော့အာဗြဟံထိမျိုးဆက်20ရှိတဲ့အကြောင်းရေးထားတယ်ကဘာဦးတစ်ကနေ17အထိရအဲ့ဒီကဘာဦးတစ်ကနေ17အာဒံကနေဘာလို့လဲအာဗြဟံအာဒံရှေသအေနုကာယိနဲ့မာလီလာယာယက်အေနောက်မသူရှလာလာမဲ့နောအေဒါ10ယောက်နောအေကနေသူ့ရဲ့သားရှေမကနေစတယ်ရှေမကနေစပြီးတော့ဘာဖြစ်လာလဲဆိုရှေမအာပဇက်ရှာလဟေဘာယာဖတ်ယာဂောစီတော့ပြီးနာခေါ်တေရအာဗြဟံဆိုပြီးတော့အယောက်20ရှိတယ်ဒီအယောက်20ရဲ့ဇလန်းကဘာမှပါလဲဆိုတော့ကဘာဦးတစ်ကနေပြီးတော့17အထိပါတယ်။အဲ့ဒီကနေစပြီးအာဗြဟံရဲ့ဇလံဘယ်ရစလဲဆိုတော့ကဘာဦး12ကနေစတယ်။ကဘာဦး12ကနေပြီးတော့ကဘာဦးကျန်အခန်းကြီး50အထိအကုန်ပဲအဲ့ဒါဘာဇလံလဲဆိုတော့အာဗြဟံရဲ့ generation အာဗြဟံရဲ့မျိုးဆက်အာဗြဟံကနေဘယ်သူဆင်းလာလဲ။ဣဇက်ဆင်းလာတယ်။ဣဇက်ကနေပြီးယာကုပ်ဆင်းလာတယ်။ယာကုပ်ကနေပြီးတော့ယာကုပ်ရဲ့သားဘယ်နှယောက်ရှိလဲဆိုတော့12ယောက်ရှိတယ်။ယာကုပ်သား12ယောက်ကနေပြီးတော့ယောသက်ဆိုတဲ့သူရဲ့ဇလံကဘာဦး39ကနေပြီးတော့50အထိအဲ့ဒါဘာလဲဆိုလို့ရှိရင်အာဗြဟံရဲ့ generation အဲ့ဒါဘာကိုပြောချင်တာလဲဆိုတော့ဣတရေလလူမျိုးတွေဣတရေလလူမျိုးဆိုတာအခုခေတ်ဣစရေလလူမျိုးတွေရဲ့ဘဝအစရဲ့အကြောင်းကဘာဦး12ကနေစခဲ့တယ်။ကဘာဦး12ကနေပြီးတော့ကဘာဦး50အထိကဒါဣစရေလလူမျိုးတွေရဲ့ဖြစ်ပေါ်လာပုံနဲ့သူတို့ရဲ့ဇလံပဲဖြစ်ပါတယ်။ဒါဆိုရင်ကဘာဦးကျမ်းရဲ့ဒီဣစရေလလူမျိုးတွေရဲ့ဇလံလေးကိုကျွန်တော်ဒီနေ့မှာခဏလောက်အတူချုပ်ပြီးတော့ပြောပြချင်တယ်အဲ့ဒါကဘာလဲဆိုလို့ရှိရင်
อิสราเอลမျိုးတွေဟာကဘာကြီးရဲ့နိုင်လက်တံဖြစ်တယ်ကဘာကြီးဟာဘယ်နှစ်ဘယ်အချိန်မှာဘာဖြစ်မလဲဆိုတာอิสราเอลလူမျိုးကိုကြည့်ရတယ်ကျွန်တော်တို့อ่ะอิสราเอลလူမျိုးတွေရဲ့အပေါ်မှာဘုရားသခင်ပြောထားတဲ့ prophecy တွေဟာဒီလိုပြည့်စုံလာမယ်ဒီလိုပြည့်စုံလာမယ်ဒီလိုပြည့်စုံလာမယ်အပေါ်မှာအခြေခံပြီးတော့ခြေရာလိုက်ပြီးတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကဘာကြီးဘာဖြစ်လာတော့မလဲဆိုတော့အချိန်နာရီကိုကျွန်တော်တို့ဟာတိုင်းတာလို့ရပါတယ်อิสราเอลလူမျိုးတွေမကြခင်သူတို့ပြန်ဆောက်မယ်ဗိမ္မာန်တော်အဲ့ဒီဗိမ္မာန်တော်ပြန်ဆောက်ရင်ဘာရောက်ပြီလဲအဲ့ဒါဘေးဒဏ်ကြီး9နှစ်ရောက်ပြီဒါဆိုရင်ကဘာမှာအကြီးဆုံးသောဘေးဒဏ်ကြီးအဆိုးရွားဆုံးသောဘေးဒဏ်ကြီးခုနှစ်ရောက်လာခြင်းအဲ့ဒီရောက်လာမဲ့ကာလဘယ်တော့လဲသိခြင်းဘယ်သူကြည့်ရမလဲအစ္စရေးကိုကြည့်ရတယ်အစ္စရေးနဲ့အီရန်နဲ့ကျမ်းစာရေသကြီးလ38မှာပြောတယ်စစ်ဖြစ်မယ်လို့ပြောတယ်အဲဆိုအစ္စရေးနဲ့အီရန်နဲ့စစ်ဖြစ်ရင်ဘာရောက်ပြီလဲအဲ့ဒီစစ်ပွဲပြီးတာနဲ့သူတို့ဘာလုပ်တော့လဲလက်နက်တွေကိုလည်းခုနှစ်နှစ်ပတ်လုံးမြုပ်ကြတယ်လို့ပြောတယ်မိရှို့တယ်လို့ပြောတယ်ဒါဆိုအထိပ္ပယ်ပါလဲဘေးဒဏ်ကြီးခုနှစ်နှစ်စပြီအန်တီခရစ်ကPeace Treaty လို့ပြောတယ်မဟာမိတ်ဖွဲ့တဲ့ကာလပေါ်လာပြီအဲဒါဒီ9နှစ်ဘေးဒဏ်ကြီးဟာဘယ်တော့ရောက်မလဲဘသူကြည့်ရလဲအစ္စရေးနိုင်ငံကိုကြည့်ရတယ်အစ္စရေးနိုင်ငံနဲ့ဘယ်နိုင်ငံနဲ့ဘာတွေဖြစ်နေလဲအစ္စရေးနိုင်ငံရဲ့ယေရုရှလင်မှာမကြခင်ဗိမ္မာန်တော်ပြန်ဆောက်ဖို့ဘာတွေပြင်ဆင်နေလဲအမေရိကန်နိုင်ငံကအစ္စရေးကိုဘယ်လို support လုပ်နေလဲဘန်ဂျမင်နာတန်ယာဟူကဘာတွေချိန်ညာနေလဲအစ္စရေးနိုင်ငံမှာဘာတွေဆက်လုပ်တော်မယ်လို့ဘာတွေပြောနေလဲသူတို့ Prime Minister ဘာတွေလုပ်နေလဲဒါတွေမှအစပတ်ဝန်းကျင်မှာရှိတဲ့ဒီပတ်ဝန်းကျင်နားမှာရှိတဲ့နိုင်ငံတွေကသူ့ဘာတွေစိန်ခေါ်နေလဲဘာတွေချိန်ချောက်နေလဲသူနဲ့ပါလက်စတိုင်းကြားထဲမှာဘာတွေဖြစ်နေလဲအစ္စရေးနိုင်ငံရဲ့အဖြစ်အပျက်တွေကိုကြည်ချင်းအားဖြင့်ကဘာမှာဘာတွေထပ်ဖြစ်လာတော့မလဲကျွန်တော်တို့ကြိုတင်ပြီးတွတ်ထားလို့ရပါတယ်ယေရှုကလည်းပြောပါတယ်သင်္ဘောတဖန်မရတဲ့အရွက်အနုလေးတွေပြန်ပေါက်လာတာကိုမြင်ရင်လူသားတွေတကားဝတိုင်အောင်နီးပြီဆိုတာကိုသိပါလို့ပြောတယ်ယေရှုပြန်ကြွခြင်းကလည်းဘာနဲ့ပတ်သက်မှုရှိလဲအစ္စရေးနိုင်ငံရဲ့ပြန်လည်တူထောင်ခြင်းနဲ့ပတ်သက်မှုရှိတယ်အဲ့ဆိုအစ္စရေးဟာကျွန်တော်တို့အားလုံးရဲ့အထက်ထဲမှာဗဟုသုတအနေနဲ့အခြားနိုင်ငံတွေတည်တင်ပါတယ်မသိရလို့မပြောပါဘူးဒါပေမဲ့ဗဟုသုတအနေနဲ့တိကိုတည်တင်တဲ့နိုင်ငံထဲမှာတော့အစ္စရေးနိုင်ငံပါတယ်ဘာလို့ဆိုအစ္စရေးဟာဖျားသခင်ကိုကိုးကွယ်တဲ့လူမျိုးအနယ်ဖျားသခင်နဲ့အစပြုခဲ့တဲ့လူမျိုးဖြစ်တဲ့အတွက်ဒီအစ္စရေးလူမျိုးတွေရဲ့အကြောင်းကိုနားမလည်ရင်တမန်ကျမ်းစာရဲ့ prophecy တွေကိုနားလည်ဖို့ခက်တာနဲ့အတူတူပဲဖြစ်တယ်ဆိုတာကိုသိစေချင်တယ်ဒါဆိုရင်အစ္စရေးလူမျိုးတွေရဲ့ဇလန်းဟာဘာလေးလဲဆိုရင်အာဗြဟံကနေစခဲ့တယ်။ကပ္ပဝုစနစ်မှာအာဗြဟံကိုဘုရားသခင်ဟာဘာဘူးလုံခါလဒဲပြည်နဲ့ဥရမျိုးကနေရွေးကောက်ခဲ့တယ်။သူကဥရမျိုးကနေပြီးတော့ထာဝရဘုရားဆိုတဲ့ဘုရားကိုသူတိလာပြီးတော့သူ့ရဲ့ဖခင်ကယုတ်တုလုပ်တဲ့သူ။သူ့ရဲ့ဖခင်ကယုတ်တုတွေကိုထုလုပ်တဲ့သူ။ဒါပေမဲ့သူ့ကိုဘုရားသခင်ကယူပါယုံပေးတဲ့အနေနဲ့သူဘုရားကိုတိလာပြီးတော့အဲ့ထာဝရဘုရားသူ့ကိုသွားစေခြင်းနဲ့နိုင်ငံကိုသူထွက်ခွာသွားခဲ့တယ်။ကျမ်းစာကတော့ပြောတယ်ငါပြလက်တန်တော့ပြီကိုသွားလော့လို့ပြောပေမဲ့ဘယ်ပြည်လဲမသိရအောင်ဒါပေမဲ့အဲ့ဒီပြည်ဟာကျမ်းစာဘာပြောလဲဆိုတော့ခါနန်ပြည်ဖြစ်နေတယ်အဲ့ခါနန်ပြည်ကိုဘုရားသခင်ကအာဗြဟံကိုပြောလဲမင်းအခုဧည့်သည်ဖြစ်လျက်နေသောတိုင်းပြည်ကိုတဲ့တင်းနဲ့တင်းရဲ့သားစဉ်မျိုးဆက်တွေကိုအမျိုးအနွယ်တွေကိုငါအပိုင်ပေးမယ်တဲ့အဲ့ဒါဘာလဲခါနန်ပြည်ခါနန်ပြည်ဆိုတာအခုလက်ရှိအစ္စရေးနိုင်ငံအဲ့ဒီခါနန်ပြည်ကိုအာဗြဟံဟာဘာဘူးလုံလို့ပြောတဲ့အီရက်အရင်တုန်းကတော့အီရက်လို့မခေါ်ဘူးအဲ့တုန်းကတော့ခါလဒဲပြည်လို့ခေါ်တယ်ခါလဒဲပြည်ဥရမျိုးကနေပြီးတော့အဲ့ဒီအီရက်ကနေပြီးတော့အာဗြဟံကိုဘုရားသခင်ခေါ်ထုတ်ခဲ့တယ်။အဲ့အာဗြဟံကဘေးရောက်သွားလဲဆိုလို့ရှိရင်ဘာခါနန်ပြည်ကိုသူရောက်လာခဲ့တယ်။ခါနန်ပြည်ရောက်တဲ့အခါမှာသူကလေးရတယ်။အဲ့ကလေးနာမည်ကိုအစ္စက်လို့ခေါ်တယ်။အစ္စမေလာတော့ပါတယ်ဒါပေမဲ့ဇလန်းနေရှိမှဆိုလို့ကျွန်တော်လူရင်းတူရှင်းပြောမယ်။အစ္စက်လို့ခေါ်တယ်။အဲ့ဒီအစ္စက်ကနေပြီးတော့ဘသူဆင်းလာလဲဆိုလို့ရှိရင်အစ္စက်ရဲ့သားကတော့အေးတော်နဲ့ယာကုပ်။အဲ့ယာကုပ်ရဲ့အကြောင်းကျွန်တော်ဆက်ပြောမယ်ဆိုရင်အစ္စက်ရဲ့သားယာကုပ်အဲ့ဒီယာကုပ်ရဲ့နာမည်ကိုဘုရားသခင်ကနာမည်ပြောင်းပေးလိုက်တယ်။မင်းတို့ဒီနေ့ကစပြီးယာကုပ်လို့မခေါ်တော့ဘူး။ဣဇက်လို့ဟောဣတရီလာလို့ခေါ်မယ်ဆိုပြီးတော့ဣတရီလာရဲ့အင်္ဂလိပ်လိုအဓိပ္ပာယ်ကဣစရေကျမ်းစာအရတော့ဣတရီလာလို့ခေါ်တယ်။ဒါဆိုဣစရေဆိုပြီးတော့ဘုရားသခင်ကစပြီးတော့ယာကုပ်ရဲ့နာမည်ကိုပြောင်းလိုက်တယ်။အဲ့ဒီကနေစပြီးဣစရေလူမျိုးဆိုတာကဘာမှပေါ်လာခဲ့ပါတယ်။အဲ့တော့ဣစရေသည်ယာကုပ်ကစခဲ့တယ်။အဲ့တော့သူ့ရဲ့ဖခင်သည်ဣဇက်ဣဇက်ရဲ့ဖခင်သည်အာဗြဟံအဲ့တော့အာဗြဟံကိုဘုရားသခင်ရွေးကောက်တာဘာဖြစ်လို့လဲဆိုတော့သူ့ရဲ့သူနဲ့ဗတိညင်ပြုတဲ့လူမျိုးနွယ်တခုဘုရားအစပြုဖို့အတွက်အာဗြဟံကိုဘုရားရွေးကောက်ခဲ့တယ်။အဲ့တော့ဘုရားသခင်ကိုပဲကိုးကွယ်ပြီးဘုရားမျက်နှာကိုပဲရှာတဲ့ဘုရားနဲ့လူနဲ့ကြားထဲမှာဗတိညင်ဖွဲ့ထားတဲ့လူမျိုးဆိုပြီးဘုရားအာဗြဟံကိုရွေးကောက်တာနေစပြီးအာဗြဟံဣဇက်ယာကုပ်ရောက်လာတယ်။ယာကုပ်နာမည်နောက်တစ်မျိုးကတော့အစ္စရေးဖြစ်တယ်။အဲ့ဒီကနေအစ္စရေးလူမျိုးတွေဟာဘယ်လိုဖြစ်လာလဲဆိုတော့အစ္စရေးလူမျိုးမှာလူမျိုးဘယ်လောက်ရှိလဲဆိုတော့12မျိုးရှိတယ်။အစ္စရေးလူမျိုး12မျိုးဘာလို့ရှိလဲဆိုတော့ယာကုပ်မှာသား12ယောက်ရှိလို့
ไอ้ตา12ယောက်ကနေပြီးတော့อิสราเอลမိသားစုဆိုပြီးကဘာမှာဖြစ်လာခဲ့တယ်။အရင်တော့နိုင်ငံမရှိဘူး။အဲ့ဒီ12ယောက်ကနေစခဲ့တယ်။ไอ้ตา12ယောက်ထဲမှာတယောက်ရှိတယ်။ไอ้တယောက်ကဘယ်သူလဲဆိုတော့ယောသတ်ဖြစ်တယ်။ယောသတ်ကတရားလဲကြတော့အဲဂုတုပြည်ကိုအယောင်စားခံရတဲ့အတွက်အဲ့ဒီအဲဂုတုတိုင်းပြည်မှာဖျားသခင်သူ့ကိုပေးတယ်။ယူပါယုံအတိုင်းပဲသူကဘာဖြစ်သွားလဲဆိုတော့ဘရင်ဖြစ်သွားတယ်။ဒုတိယဘရင်ဖြစ်တယ်။ဒုတိယဘရင်ဖြစ်ပြီးတော့ไอ้နိုင်ငံရဲ့စီမံခန့်ခွဲမှုနဲ့အုပ်ချုပ်မှုအားလုံးကိုသူကဥဆောင်တယ်။တရားလဲကြတော့ခါနန်ပြည်မှာအစာခေါင်းပါခြင်းဖြစ်တော့อิสราเอลလူမျိုးတွေဖြစ်တဲ့သူ့ရဲ့ညီအကို10ယောက်ကเนาะ11ယောက်ရှိမယ်1ယောက်ကတော့အဖေနဲ့နေခဲ့တယ်10ယောက်ကဘယ်ကိုလိုက်လာလဲဆိုတော့ခါနန်ပြည်ကနေပြီးတော့အဲ့ဒီယောသက်ဘရင်ဖြစ်နေတဲ့အီဂျစ်နိုင်ငံအဲဂုတုကိုလိုက်လာခဲ့တယ်အဲ့ဒါအဲ့ဒီအီဂျစ်မှာသူတို့ဘာလုပ်ခဲ့လဲဆိုတော့ကြာလဲကြာကောတရက်လဲကြာတော့သူတို့ဟာခါနန်ပြည်မှာမနေတော့ဘဲနဲ့อิสราเอลလူမျိုးတွေဟာအီဂျစ်ကိုအပြီးပြောင်းလာခဲ့ကြတယ်အဲ့ပြောင်းလာတဲ့ကာလမှာတဖြည်းဖြည်းနဲ့လူမျိုးတွေလူဦးရေတိုးလာတယ်လူမျိုး12မျိုးကနေပြီးတော့လူကြီးဘယ်လောက်ဖြစ်လာလဲဆို80ဖြစ်လာတယ်။အရန်ကျန်းစာတော့အရန်တူညီတယ်။ယေရှုမှလည်းတပည့်တော်12ယောက်ရှိတယ်။12ယောက်ကနေဘယ်လောက်ဖြစ်လာလဲ80ဖြစ်လာတယ်။အစ္စရေလလူမျိုးလည်းကြီးကြီးပါ။12ယောက်ကနေဘယ်လောက်ဖြစ်လာလဲ80ဖြစ်လာတယ်။အဲ့ဒါအဲ့ဒီ80ဟာသူတို့ဘာမှနေလဲဆိုတော့အဲဂုတုပြည်အီဂျစ်မှာသူတို့နေကြတယ်။အဲ့ဒါအဲဂုတုအီဂျစ်မှာသူတို့နေပြီးတော့ယောသက်ရှိတဲ့ကာလတုန်းကသူတို့ကောင်းစားကြတယ်။ဘာမှနေလဲဆိုတော့ဂေါရှင်အရက်မှာသူတို့နေကြတယ်။အစ္စရေလတွေဟာအီဂျစ်မှာရှိတဲ့ဂေါရှင်ဆိုတဲ့နေရာမှာသူတို့ဟာနေကြပြီးတော့သူတို့ဟာယောသက်အဲ့နိုင်ငံကိုအုပ်စိုးတဲ့ကာလတုန်းကသူတို့အရန်ကောင်းစားပြီးအစဉ်ပြေကြတယ်တရက်လဲကြောက်ယောသက်လည်းတည်သွားရောဘာဖြစ်တော့လဲဆိုလို့ရှိရင်အဲ့ဒီနိုင်ငံမှာဘုရင်တပါးအစ်စ်တက်လာတယ်အဲ့တက်လာတဲ့ဘုရင်ဟာဘသူတွေအပေါ်မှာသဘောမကောင်းအောင်လဲဆိုတော့ဂျူးလူမျိုးတွေအစ္စရေးလူမျိုးတွေအပေါ်မှာသဘောမကောင်းသဘောမကောင်းတဲ့အတွက်အစ္စရေးလူမျိုးတွေဟာဘာဖြစ်တော့လဲဆိုလို့ရှိရင်နှစ်ပေါင်း400အဲ့ဒီဖာရောဘုရင်ရဲ့အောက်မှာသူတို့ဒုက္ခရောက်ခဲ့ရတယ်ကြုံခံခဲ့ရတယ်အနှိပ်စက်ခံခဲ့ရတယ်ဒုက္ခအကြီးကျယ်ကြုံရပြီးတော့အဲ့ဒီနှစ်400အပြီးမှာဘုရားသခင်ဟာမောရှေအဖြစ်သူတို့ကယ်ထုတ်ခဲ့တယ်။အဲ့ကယ်ထုတ်ပြီးနောက်ပိုင်းမှာတော့သူတို့ဟာခါနန်ပြည်ကိုပြန်လာခဲ့တယ်။နှစ်40တောထဲမှာနေပြီးခါနန်ပြည်ကိုပြန်ရောက်တဲ့အခါမှာအဲ့ဒီခါနန်ပြည်မှာဘသူနောက်ပိုင်းမှာဘုရင်အနေနဲ့ဘသူအုပ်ချုပ်လာလဲဆိုလို့ရှိရင်ဒါဝိဒ်ကအဲ့မှာဘုရင်အနေနဲ့အုပ်ချုပ်လာတယ်။ဒါဝိဒ်ပြီးတဲ့နောက်မှာရှောလမုန်ကယေရုရှလင်ဆိုတဲ့မောရီတောင်အိဇက်ကိုအာဗြဟံပူဇော်ခဲ့တဲ့မောရီတောင်ကအခုလက်ရှိယေရုရှလင်ဖြစ်တယ်။အဲ့ဒီယေရုရှလင်ဆိုတဲ့မော်ရီတောင်မှာဘာဆောက်ခဲ့လဲဆိုတော့ယေရုရှလင်ဗိမ္မာန်တော်ဆိုတဲ့ပထမဦးဆုံးဗိမ္မာန်တော်ကိုရှောလမုန်ကဆောက်ခဲ့တယ်။အဲ့ဒီဗိမ္မာန်တော်ကတရက်လဲကြောက်ဘသူလက်ချက်နဲ့ပြိုလဲသွားလဲဆိုလို့ရှိရင်ဘာဘူးလုံရှင်ဘုရင်နေဘုခနေစာတိအဲ့ဒီယေရုရှလင်ကိုစစ်ချီလာပြီးတော့ယေရုရှလင်ကြီးကိုမီးရှို့ပလိုက်တယ်။ဗိမ္မာန်တော်ကြီးကိုမီးရှို့လိုက်ပြီးဗိမ္မာန်တော်မှာရှိတဲ့ရှောလမုန်လက်ထက်မှာအရန်ကြွယ်ဝခဲ့တဲ့ရွှေတစားတွေကိုဘေးကိုတည်သွားလဲဆိုတော့ခါလတဲ့ပြည်လို့ပြောတဲ့ဘာဘူးလုံတိုင်းပြည်ကိုပြန်တည်ဝခဲ့တယ်။အဲ့ဒီမှာယေရုရှလင်ပျက်စီးသွားတယ်ဒါပေမဲ့ဘာဘူးလုံမှာသူတို့နှစ်ပေါင်း80အဖမ်းခံရပြီးနောက်ပိုင်းမှာနှစ်ပေါင်း80လဲကြာရောဘာဖြစ်တော့လဲဆိုလို့ရှိရင်အစ္စရေးလူမျိုးတွေကို Partial Empire ကတက်လာတဲ့အတွက်အစ္စရေးလူမျိုးတွေကိုသူတို့နိုင်ငံပြန်ခွင့်ပေးလိုက်တယ်။အကုန်လုံးတော့မပြန်ဘူးတချို့ပြန်လာရတယ်။ပြန်လာတဲ့ခါမှာအဲ့မှာအစ္စရာတို့ပြန်လာတယ်။အဲ့မှာဇေရုဘဘေလာတို့ပြန်လာတယ်။ပြန်လာတဲ့သူတွေကဘာလုပ်ကြလဲဆိုလို့ရှိရင်ယေရုရှလင်မှာပြန်ပြီးတော့ဗိမာန်တော်ပြန်ဆောက်ကြတယ်။အဲ့တော့အဲ့ဒါကသူတို့ရဲ့ဒုတိယဗိမာန်တော်ဖြစ်တယ်။အဲ့ဒုတိယဗိမ္မာန်တော်လဲပြီးလဲပြီးရောအဲ့ဒုတိယဗိမ္မာန်တော်ကဘသူလက်ချက်မှာပြိုလဲသွားလဲဆိုလို့ရှိရင်ရောမအင်ပါယာလက်ချက်မှာလွန်ခဲ့တဲ့နှစ်ပေါင်း2000ဝန်းကျင်လွန်ခဲ့တဲ့နှစ်ပေါင်း1950ပေါ့အတိအကျပြောမယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း1950မှာရောမအင်ပါယာလက်ချက်နဲ့ AD 80မှာဘာဘူးလုံဗိမ္မာန်တော်ကြီးဘာဘူးလုံမှာဆောက်ယေရုရှလင်မှာရှိတဲ့ဗိမ္မာန်တော်ကြီးဟာပျက်စီးသွားခဲ့တယ်အဲ့ဒီပျက်စီးပြီးတော့อิสราเอลလူမျိုးတွေဟာအဲ့ဒီ AD 80နောက်ပိုင်းကစပြီးတော့ဘာဖြစ်လာတော့လဲဆိုတော့နိုင်ငံပြောက်သွားပြီးတော့ကဘာမှာသူတို့နိုင်ငံဆိုတာမရှိတော့ဘဲသူတို့ကသူများတိုင်းပြည်မှာသွားပြီးတော့ခိုလုံရတဲ့သူတွေဖြစ်သွားတယ်။ဒုက္ခတွေအနေနဲ့ခိုလုံတယ်သူများနိုင်ငံရဲ့နိုင်ငံသားအနေနဲ့ပြန်ခံယူရတယ်။နိုင်ငံအသီးသီးကိုကွဲပြားပြီးပြန့်လွင့်သွားကြတယ်။သူတို့နိုင်ငံပျက်စီးသွားပြီ။ရောမအင်ပါယာကဖျက်ဆီးပလိုက်ပြီသူတို့။အဲ့နောက်ပိုင်းမှာဘယ်နှခုနှစ်မှာသူတို့နိုင်ငံကိုပြန်လာခဲ့လဲဆိုတော့လွန်ခဲ့တဲ့82နှစ် 1948 အခု2020လွန်ခဲ့တဲ့82နှစ်ကမှနှစ်ပေါင်း2000လောက်ကြာခဲ့တယ်။နှစ်ပေါင်း2000ဝန်းကျင်လောက်အစ္စရေးလူမျိုးတွေကနိုင်ငံပြောက်သွားခဲ့တယ်။အမေသူတို့နိုင်ငံကိုသူတို့လွန်ခဲ့တဲ့82နှစ်ကနိုင်ငံကိုပြန်ရပြီးတော့1948ခုနှစ်မှာအစ္စရေးနိုင်ငံကိုသူတို့တဖန်ပြန်တီထောင်ခဲ့တယ်။သူတို့ရဲ့ယူပါယုံကတရက်ဘာပြန်တိဆောက်ဖို့လဲဆိုတော့သူတို့ရဲ့တတိယဗိမ္မာန်တော်လို့ပြောတဲ့ရောမအင်ပါယာလက်ချက်နဲ့ပြိုသွားခဲ့တဲ့ဗိမ္မာန်တော်ကြီးကိုသူတို့တတိယဗိမ္မာန်တော်ပြန်ဆောက်ဖို့အတွက်သူတို့မှာယူပါယုံရှိတယ်အဲ့ဒီယူပါယုံကဘယ်မှာဆောက်ဖြစ်မလဲဆိုရင်ဘေးဒဏ်ကြီး9နှစ်ရဲ့ပထမအပိုင်း3နှစ်ခွဲမှာသူတို့ဆောက်လိုက်မယ်။တတိယခါနှစ်ပါးရောက်လာတဲ့ခါမှာဗိမ္မာန်တော်ကိုသူတို့ဆောက်မယ်။ဆောက်ပြီးတဲ့ခါအန်တီခရစ်လက်ချက်နဲ့
အဲ့ဒီဘိမှန်တော်မှာရစ်ပူဇော်ခြင်းအမှုတွေမလုပ်ရပဲအဲ့ဒီဘိမှန်တော်ဟာဘသူလာပြီးတော့ထိုင်မလဲဆိုရင်အန်တီခရစ်ကဘုရင်အနေနဲ့လာပြီးတော့ထိုင်မှာဖြစ်ပါတယ်အဲ့နောက်ပိုင်းမှာတော့ဘေးဒဏ်ကြီး9နှစ်လဲပြီးရောယေရှုပြန်ကြွလာတဲ့ခါမှာယေရှုဟာဘိမှန်တော်ကိုပြန်ပြီးတော့အသက်ပြန်တည်ဆောက်လိုက်မယ်အဲ့ဒီဘိမှန်တော်ကအရန်ကြီးတယ်အဲ့ဒီဘိမှန်တော်ကအခုလက်ရှိရှိတဲ့မြေထက်ပို့ပြီးတော့ကျယ်သွားလိုက်မယ်ယေရုရှလင်ဟာပို့ကြီးသွားလိုက်မယ်အဲ့တော့အဲ့ဒီခရစ်တော်ပြန်ပြီးဒုတိယအချိန်ကြွလာတဲ့ခါမှာယေရုရှလင်မှာဘိမှန်တော်ပြန်တည်ဆောက်ပြီးတော့ယေရှုဟာအဲ့ဒီဘုရင်တကားဘုရင်အနေနဲ့တိုင်းနိုင်ငံကိုအုပ်စိုးပြီးနိုင်ငံတော်တည်ထောင်တဲ့ကာလရောက်လာမယ်အဲ့ခါအစ္စရေလလူမျိုးတွေဟာဒီခရစ်တော်နဲ့အတူသူတို့စောင့်ကြိုနေတဲ့မေရှိယနဲ့သူတို့အတူတူစိုးစံရပါဖြစ်ပါတယ်ဒါဟာအစ္စရေလလူမျိုးတွေရဲ့အချင်းချင်းဇလံလေးဖြစ်ပါတယ်ဒါဆိုရင်ကဘာကြီးကဘယ်ကိုသွားနေလဲဘသူအသက်တာနဲ့ဘယ်နိုင်ငံကိုကြည့်ပြီးတော့ဥတီနေတယ်လဲဆိုရင်အစ္စရေလနိုင်ငံကိုကြည့်ပြီးတော့ပဲဥတီနေပါတယ်အစ္စရေလနိုင်ငံမပါရင်ကဘာကြီးကဘယ်သွားနေလဲကျွန်တော်မသိနိုင်ပါဘူးဆိုအစ္စရေလဟာကဘာရဲ့ပြက်ကရင်တစ်ခုဖြစ်တယ်ကဘာရဲ့နိုင်လက်တံတစ်ခုဖြစ်တယ်ဘယ်တော့ဘာဖြစ်မလဲဘသူ့ကိုကြည့်ရမလဲအစ္စရေလကိုကြည့်ရမယ်ဒါဆိုအစ္စရေလကိုကြည့်တဲ့အခါမှာဒီအစ္စရေလနိုင်ငံမှာအခုဖြစ်ခဲ့တဲ့ပုံရိပ်တွေအားလုံးဟာဗမာဘုရားသခင်ကဖော်ပြခဲ့တယ်ဆိုအစ္စရေလနိုင်ငံမတီထောင်ခင်ကဘာဦးကျန်အခန်းကြီး1ကနေပြီးတော့ဆက်နှစ်ကြားထဲမှာဘုရားသခင်ကအစ္စရေလနိုင်ငံဘာတွေဖြစ်လာမလဲဆိုပြီးပုံရိပ်တွေကိုအကုန်ဖော်ပြခဲ့တယ်အစ္စရေလနိုင်ငံဟာကဘာဦးကျန်အခန်းကြီးဆက်နှစ်နောက်ပိုင်းမှာစပေါ်တာဒါပေမဲ့ကဘာဦးဆက်နှစ်မတိုင်ခင်တည်းကအစ္စရေလနိုင်ငံမှာဘာတွေဖြစ်မလဲဆိုတဲ့အကြောင်းအရာကိုဖေကအကုန်ပြောခဲ့တယ်။ပြီးအစ္စရေလနိုင်ငံနဲ့ဘသူရဲ့ဇလံဟာတူသေးလဲဆိုရင်အစ္စရေလလူမျိုးတွေဟာဘသူရဲ့အကြောင်းကိုဖော်ပြနေလဲဆိုယေရှုခရစ်တော်ရဲ့အကြောင်းကိုဖော်ပြနေတယ်။အစ္စရေလလူမျိုးတွေမှာဘာဖြစ်လဲ။အဲ့ဒါအလုံးကယေရှုခရစ်တော်မှာအကုန်ပြန်ဖြစ်တယ်။ဒါဆိုအစ္စရေလလူမျိုးတွေရဲ့ဇလံဒီဘသူရဲ့ဇလံကိုဖော်ညွှန်းနေလဲဆိုတော့ယေရှုခရစ်တော်ရဲ့ဇလံကိုဖော်ညွှန်းနေတာဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုကျွန်တော်တစ်ခေါက်လောက်ပြန်ပြီးတော့ပြောပြချင်တယ်။အဲ့ဒါလေးကိုမှတ်ထားလို့ရပါတယ်။อิสราเอลเนี่ยเยชูဆိုတဲ့အရာอิสราเอลเนี่ยเยชูอ่ะအားလုံးတူတယ်อิสราเอลလူမျိုးတွေကဗမာမွေးလဲဆိုရင်ခါနန်ပြည်မှာမွေးတယ်ခါနန်ပြည်မှာမွေးပြီးတော့อิสราเอลလူမျိုးတွေဟာခါနန်ပြည်ကနေပြီးတော့အစာခေါင်းပါလို့ဆိုပြီးဘေးကိုပြောင်းသွားလဲဆိုလို့ရှိရင်အဲဂုတုတိုင်းပြည်ကိုပြောင်းသွားခဲ့တယ်အဲ့ဒါအဲဂုတုရောက်တဲ့အခါမှာနှစ်ပေါင်း400ကျွန်းခံပြီးတော့သူတို့ဘေးကိုပြန်လာလဲဆိုတော့ခါနန်ပြည်ကိုပြန်လာတယ်ပြန်လာတဲ့အခါမှာတောထဲမှာနှစ်ပေါင်းဘယ်လောက်ကြာလဲနှစ်ပေါင်း40ကြာသွားတယ်အဲ့နှစ်ပေါင်း40လဲပြီးရောခါနန်ပြည်ကိုသူတို့ဝင်တဲ့အခါဘယ်သူနဲ့ဝင်လဲယောရှုနဲ့အတူတူသူတို့ခါနန်ပြည်ကိုဝင်သွားကြတယ်။ဝင်တဲ့အခါမှာခါနန်ပြည်မှာသူတို့လူဦးရေဘယ်လောက်ရှိလဲ။လူဦးရေ12မျိုးရှိတယ်။လူဦးရေ12မျိုးနဲ့ခါနန်ပြည်ကိုဝင်တယ်။အထက်ရောက်တဲ့အခါဘသူတွေနဲ့တိုက်ရလဲ။ခါနနိလူလို့ပြောတဲ့ယေရုရှလင်မှာယေဘုသိလူတွေနဲ့သူတို့တိုက်ပွဲဝင်ရတယ်။အဲနောက်ပိုင်းမှာသူတို့ဘာဖြစ်တော့လဲ။အဲ့ဒီယေရုရှလင်ကြီးကိုဒါဝိဒ်လက်ထက်မှာအပိုင်ရပြီးတဲ့နောက်ပိုင်းမှာသူတို့ဟာဖျားသခင်ရဲ့စကားကိုနားမထောင်လို့သူတို့ကအမှောင်နဲ့ကြာရောက်သွားတယ်။တကယ်ကိုဖီလတီလူတွေလာအုပ်ချုပ်တယ်မီဒီယန်လူတွေလာအုပ်ချုပ်တယ်ဖိယားသခင်ကပြစ်မထားပါဘူးမီဒီယန်လူတွေဖီလတီလူတွေလက်ကနေဖိယားကမလုပ်လဲဆိုတော့ရှန်စုံတို့လိုဂီတောင်တို့လိုတရားသူကြီးတွေကိုလွှတ်ချင်အပ်ပြီဖိယားကေတင်ခဲ့အဲ့နောက်ပိုင်းမှာတော့ဘာဆက်ဖြစ်တော့လဲဆိုလို့ရှိရင်သူတို့တိုင်းပြည်မှာဘုရင်ဆိုပြီးတော့အုပ်ချုပ်မဲ့ဘုရင်ကိုသူတို့တောင်းဆိုလာကြတယ်အဲ့ဘုရင်နာမည်ကတော့ဘာလို့လဲဆိုတော့ရှောလုဖြစ်တယ်ရှောလုကတိုင်းပြည်ပေါ်ကောင်းတဲ့ဘုရင်မဟုတ်ဘူးတိုင်းပြည်ပေါ်မှာစိုးညစ်တဲ့ဘုရင်ဖြစ်တယ်တိုင်းပြည်မှာရစ်ပူဇော်ခြင်းအမှုတွေကိုကန့်ကွက်တယ်။နောက်ဆုံးရစ်ပရောဟိတ်တွေကိုပင်လည်းသူဘာလုပ်လဲဆိုတော့သူတတ်ပလိုက်တယ်။အဲ့ဒါဘာလဲဆိုတော့စိုးတဲ့ဘုရင်တက်လာတယ်။အဲ့နောက်ပိုင်းမှာတော့ဘသူတက်လာလဲဆိုတော့ရှောလူလည်းပြီးရောဒါဝိဒ်တက်လာတယ်။ဒါဝိဒ်လက်ထက်ကျတော့ဒါဝိဒ်ကဘာလုပ်လဲဆိုတော့ယေရုရှလင်မြို့ကိုသူဘာလုပ်လိုက်လဲပြန်တီထောင်တယ်။အဲ့ဒီယေရုရှလင်မှာသူ့ရဲ့သားရှောလမုန်လက်ထက်လည်းရောက်တော့ဘာလုပ်တော့လဲဆိုတော့ဗိမာန်တော်ကိုတိဆောက်လိုက်တယ်။ဒီဇလံကိုကြည့်ကြည့်ပါအဲ့ဒါဘသူဇလံလဲဆိုတော့အဲ့ဒီအစ္စရေလလူမျိုးတွေရဲ့ဇလံဟာယေရှုခရစ်တော်ရဲ့ဇလံနဲ့အတူတူပဲဖြစ်တယ်ယေရှုကြည့်ကြည့်ပါဗမာမွေးလေအစ္စရေလမှာမွေးတယ်ခါနန်ပြည်မှာမွေးတယ်ခါနန်ပြည်ဘက်လင်မြို့မှာယေရှုမွေးခဲ့တယ်အဲ့ဒီယေရှုကပြီးတဲ့အခါဘယ်ကိုပြေးလဲအဲဂုတုပြည်ကိုပြေးတယ်တဲ့မွေးလာတဲ့အချိန်မှာဟေရုမင်းလိုက်တက်လို့အစ္စရေလနဲ့ဘယ်ကိုပြေးလဲအဲဂုတုပြေးတယ်ပြီးတော့အစ္စရေလလူမျိုးတွေအဲဂုတုကနေခါနန်ပြည်ပြန်လာတယ်ယေရှုလည်းအဲဂုတုကနေခါနန်ပြည်ပြန်လာတယ်အစ္စရေလလူမျိုးတွေနှစ်ပေါင်း40တောထဲမှာကြာသွားတယ်ယေရှုလည်းတောထဲမှာရက်ပေါင်း40အစာရှောင်ဆူတောင်းခဲ့တယ်อิสราเอลလူမျိုးတွေခါနန်ပြည်ကိုလူမျိုး12မျိုးနဲ့ပြန်လာတဲ့ယေရှုလည်းတပည့်တော်12ပါးနဲ့အမှုတော်စားဆောင်တယ်။อิสราเอลလူမျိုးတွေလူမျိုး12မျိုးကနေ80အထိတိုးလာတယ်ယေရှုလည်းတပည့်တော်12ယောက်ကနေ80အထိဖြစ်လာတယ်။อิสราเอลလူမျိုးတွေယေရုရှလင်မှာယေဘုသိလူတွေနဲ့တိုက်တယ်ယေရှုခရစ်တော်လည်းယေရုရှလင်မှာဘာသာရေးသမားတွေနဲ့တိုက်ပွဲဝင်ရတယ်။ပြီးတဲ့အခါမှာอิสราเอลလူမျိုးတွေဖျားစကားကိုနားမထောင်လို့သူများနိုင်ငံရဲ့အုပ်ချုပ်မှုအောက်မှာရောက်သွားတယ်ယေရှုရဲ့နောက်လိုက်တွေလဲယုံကြည်သူလို့ပြောတဲ့ခရစ်ယာန်တွေလဲကဘာမှာ
AD 80နောက်ပိုင်းတမန်တော်ခေတ်နောက်ပိုင်းမှာဘာဖြစ်သွားလဲဆိုတော့ခရစ်ယာန်သာသနာဟာပျောက်ကွယ်သွားတယ်မိမ့်မိန်သွားတယ်ဒါပေမဲ့ AD 1500နောက်ပိုင်းမှာပါ Dark Age လို့ပြောတယ်အမောင်ကျသွားတဲ့ကာလပြီးတော့မှပဲမာတင်လူသားကနေစပြီးတော့ယုံကြည်သောအဖြစ်ဂျေဇုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ဆိုတဲ့ဂျေဇုတော်တရားဟောချက်က AD 1500နောက်ပိုင်းမှာပြန်ပေါ်လာတယ်ဒီလိုပဲအမောင်နဲ့ရောက်သွားတဲ့ဣသရေလလူမျိုးတွေကိုလည်းဘုရားသခင်ဟာတရားသူကြီးတွေကိုလှုပ်ပြီးပြန်ကယ်ပေးသလို နောက်ကဘက်တော်ကွယ်ပြောက်သွားတဲ့ယုံကြည်သူတွေအတွက်လည်းဘုရားသခင်ဟာရီဖောင်မာလို့ပြောတဲ့မာတင်လူသာတို့လို့ဂျွန်ဝက်စလီတို့လို့လူတွေကိုလှုပ်ပြီးတော့ဘုရားသခင်ဟာပြန်ပြီးကျွန်တော်တို့အလင်းဖွင့်ပြခဲ့တယ်။အဲ့နောက်ပိုင်းမှာဣသရေလလူမျိုးတွေကဘာတောင်းလဲ။သူတို့နိုင်ငံကိုအုပ်ချုပ်မဲ့ဘုရင်တောင်းတယ်။အဲ့ဘုရင်ကတိုင်းပြည်ပေါ်မကောင်းဘူး။ယစ်ပူဇော်ခြင်းအမှုပပျောက်စေတယ်။ယစ်
ေရုရှလင်ကိုအန်တီခရစ်ဆိုတဲ့ဘုရင်ရောက်လာမယ်အဲ့ဒီဘုရင်ကဘာလုပ်မလဲရစ်ပူဇော်ခြင်းအမှုတွေကိုပပျောက်စေမယ်ပြီးရင်တတ်တေခဲနှစ်ပါးကိုလည်းတတ်လိုက်မယ်ပြီးတဲ့အခါမှာသူ့ကိုမကိုးကွယ်တဲ့သူတွေကိုသူနှိပ်စက်မယ်အဲ့ဒါဘာလဲဆိုလို့ရှိရင်ရှောလူနဲ့အန်တီခရစ်နဲ့အတူတူပဲရှောလူလည်းပြီးတော့ဘသူတက်လာလဲဒါဝိဒ်ရောက်လာတယ်ဒါဝိဒ်ကဘာလုပ်လဲယေရုရှလင်ကိုပြန်တိုက်ယူတယ်ယေရုရှလင်ကိုပြန်သိမ်းတယ်ဒီလိုပဲအန်တီခရစ်အုပ်ချုပ်ခဲ့တဲ့ယေရုရှလင်ကိုဘသူပြန်ရောက်လာမလဲဆိုတော့အာမေဂရုံစစ်ပွဲမှာဘသူပြန်ကြွလာမလဲယေရှုခရစ်တော်ပြန်ကြွလာမယ်ယေရုရှလင်ကိုပြန်ယူမယ်ဟာလေလုယအဲ့ဒီယေရုရှလင်ကိုပြန်ယူပြီးတဲ့ကာလမှာယေရှုခရစ်တော်ဟာဒါဝိဒ်လက်ထက်မှာဘာဖြစ်ခဲ့လဲဒါဝိဒ်ရဲ့သားရှောလမုန်ဟာယေရုရှလင်မှာဗိမာန်တော်ဆောက်ခဲ့တယ်ယေရှုခရစ်တော်လည်းဒုတိယချိန်ပြန်ကြွလာရင်ယေရုရှလင်မှာဗိမာန်တော်ကိုပြန်တည်ဆောက်ပြီးတော့ဘုရင်တကာဘုရင်အရှင်တကာအရှင်အနေနဲ့ယေရုရှလင်ကနေကမ္ဘာကိုစိုးစံပြီးတော့မေရှိယရဲ့နိုင်ငံကိုတည်ထောင်သွားမှာဖြစ်ပါတယ်ဟာလေလုယဒါဆိုကြည့်ကြည့်ဣသရေလလူမျိုးတွေရဲ့ဓမ္မဟောင်းမှာဖြစ်ခဲ့တဲ့ဇလံဘယ်သူနဲ့အတူတူပဲလဲယေရှုခရစ်တော်ရဲ့ဇလံနဲ့အတူတူပဲဖြစ်ခဲ့တဲ့ဟာနဲ့လည်းတူတယ်ဖြစ်လက်တန့်သောအရာတွေနဲ့လည်းတူတယ်အဲ့လောက်တူတာချင်းကျမ်းစာပဲရှိတယ်ဟာလေလုယလူတစ်ယောက်ရဲ့ဇလံကိုတော့နောက်တစ်ယောက်ရဲ့ဇလံမှာသွားပြီးတူဖို့ဆိုတာအယံခတ်တယ်ဒါပေမဲ့ဖျားရဲ့လက်ရတော့မပါဘဲနဲ့ဒီလိုနမိတ်တွေမဖြစ်နိုင်ဘူးဖြစ်တယ်နောက်တစ်ယောက်လေးကိုကျွန်တော်ပြောပြချင်တယ်ကမ္ဘာဦးကျမ်းအခန်းကြီး9မှာလူ10ယောက်အကြောင်းပါတယ်ကမ္ဘာဦးကျမ်းအခန်းကြီး9ဒီလူ10ယောက်ရဲ့အကြောင်းကိုဖော်ပြထားတယ်။ကမ္ဘာဦးကျမ်းအခန်းကြီး9မှာကမ္ဘာဦးကျမ်းအခန်းကြီး9ကိုအားလုံးကိုတစ်ချက်လောက်လှမ်းစီခြင်းနဲ့ကမ္ဘာဦးကျမ်း9မှာလူ10ယောက်ရဲ့နာမည်ရှိတယ်။ဒီ10ယောက်ရဲ့နာမည်ကိုယ်တိုင်ပြန်ဖတ်ပေါ့နော်ကျွန်တော်ဒီညမှာအခန်းကြီး9တစ်ခန်းလုံးကိုဖတ်ရင်ကြာသွားမှာဆိုလို့အာဒံမှာပထမဦးဆုံးသား2ယောက်ရှိတယ်။အဲ့သား2ယောက်ကတော့အားလုံးသိတယ်။ကာအီနာနဲ့အာဗေလဖြစ်တယ်။အခန်းကြီး4မှာပါတယ်။ဒါမဲ့အခန်းကြီး9နောက်ပိုင်းမှာကာယိနာနဲ့အာဗေလဇလံကကျမ်းစာတွေကနေပျောက်သွားခဲ့တယ်။အခန်းကြီး9ကနေစပြီးတော့အာဒံရဲ့သားကိုကာယိနာနဲ့အာဗေလအနေနဲ့မဖော်ပြတော့တခြားသားတွေပါလာပြီ။အချို့လည်းမေးခွန်းထုတ်တယ်ဗောနော်။ကာယိနာနဲ့အာဗေလကနေဘယ်လိုမျိုးထပ်ပြီးတော့ကလေးတွေသားသမီးတွေဘယ်လိုမွေးလာလဲဗော။အမျိုးသမီးမရှိဘဲနဲ့တို့။သားသမီးက2ယောက်ထဲတို့တချို့ကမေးခွန်းအမျိုးမျိုးထုတ်တယ်။မဟုတ်ပါဘူး။အာဒံဟာအသက်930မှာသေတယ်။အသက်930မှာမသေခင်မှာအာဒံဟာအေဒင်ဥယျာဉ်ထဲမှာအပြစ်မလုပ်ခင်တော့ကတဲ့ဒါဂျူးဟစ်စထရီမှာပါတယ်အေဒင်ဥယျာဉ်မှာအပြစ်မလုပ်ခင်တော့ကအာဒံမှာကလေးဘယ်လောက်ရှိလဲဆိုတော့33ယောက်ရှိတယ်အာဒံမှာအေဒင်ဥယျာဉ်ထဲမှာဒါကျွန်တော်စမ်းစာမှာမပါဘူးစမ်းစာမှာအခန်းကြီး၄ကြားမှာကာအီနာနဲ့အာဗေလအကြောင်းကိုဖော်ပြတာအဲ့ကာအီနာနဲ့အာဗေလကိုကြည့်ကြည့်ဖျားသခင်ကိုကိုးကွယ်ဖို့အတွက်ဘလို့ရစ်ပူဇော်ရမလဲသူတို့သိတယ်အသွေးပါတဲ့ရစ်နဲ့ပူဇော်ရမယ်ဆိုတာကိုအာဗေလသိတယ်အူပွားတော့တိုးနေရစ်ပူစွားမယ်ဆိုတော့အာဗေလာတည်ထားဆိုဘာလို့တည်လဲအေဒင်ဥယျာဉ်ထဲမှာဖျားသခင်နဲ့သူတို့ရဲ့မိဘဖြစ်တဲ့အာဒံနဲ့အေဝါကဖျားသခင်ကိုဘလို့ကိုးကွယ်ခဲ့လဲသူတို့တွေးခဲ့တယ်သူတို့မိဘဘလို့မျိုးကိုးကွယ်ရမယ်ဆိုတော့သူတို့တင်ပေးခဲ့တယ်ဒါကြောင့်အေဒင်ဥယျာဉ်ထဲမှာဖြစ်ခဲ့တဲ့အဖြစ်အပျက်ကကျွန်တော်တို့သိတယ်လို့ကဘာဦးတစ်နှစ်သုံးဆိုပြီးတော့လိုရင်းတူရှင်ပြီးသွားတာမဟုတ်ပါဘူးအေဒင်ဥယျာဉ်ထဲမှာနှစ်ပေါင်းများစွာသူတို့နေခဲ့ပါတယ်နှစ်ပေါင်းရာနဲ့ချီနေခဲ့တယ်နှစ်ပေါင်းရာနဲ့ချီနေမယ်ဆိုရင်ကြည့်ကြည့်လိုက်ကလေးတွေဘယ်လောက်တောင်မွေးမလဲစဉ်းစားလို့ရတယ်ကလေးနှစ်ယောက်တည်းလုံးဝမဖြစ်နိုင်ဘူးနှစ်ပေါင်းရာနဲ့ချီသူတို့နေခဲ့တဲ့ကာလမှာဒါကြောင့်ကျွန်တော်တို့ Jew history Jew tradition နဲ့ကျွန်တော်တို့အတူတူပူးတွဲပြီးတော့လေ့လာလိုက်မယ်ဆိုရင်တော့အေဒင်ဥယျာဉ်မှာတည်းကအာဒံမှာသားသမီးဟာအပြစ်မလုပ်ခင်တော့က33ယောက်ရှိတယ်အပြစ်လုပ်ပြီးနောက်ပိုင်းမှာတော့ထတ်ရှိမလားတော့ဒါကျွန်တော်လည်းမသိဘူးဒါမဲ့ဒီမှာတော့ဘယ်လိုပြောလဲဆိုတော့အာဒံရဲ့သားကိုဒီမှာကာအီနာလို့မပြောဘူးအာဒံရဲ့သားကိုအာဗေလလို့မဖော်ပြပဲကမ္ဘာဦးကျမ်းအခန်းကြီး9ကအာဒံရဲ့ generation ကိုဘယ်လိုမျိုးမျိုးဆက်ကိုဆက်လိုက်လဲဆိုရင်အာဒံရဲ့သားတဲ့ဘာလို့လဲဆိုတော့ရှေသားတဲ့တော့ကျွန်တော်အဲ့10ယောက်ကိုနာမည်ပေးခြင်းတယ်အာဒံရှေသားအေနိုကိုင်းနဲ့မာရီလာယာယာအေနောက်မသူချက်လာလောမဲလာမဲနောအေးဆိုပြီး10ယောက်ရှိတယ်
အာရန်ရဲ့ရှေတရဲ့အင်းနုတ်ရဲ့ကာဤနိုင်ရဲ့မဟာလီလာရာရဲ့အင်းနောက်ရဲ့မတုရှလာရဲ့လာမတ်ရဲ့နော်အီလူဦးရေဘယ်လောက်ရှိလဲဆိုတော့10ယောက်ရှိတယ်အာဒန်ဆိုတဲ့နာမည်ရဲ့အတိတ်ပဲကဘယ်လိုခေါ်လဲဆိုရင်လူလို့ခေါ်တယ်အာဒန်အာဒန်ကိုဒါအာဒန်ဆိုတာဒါကျွန်တော်တို့မြန်မာစကားလုံးမဟုတ်ဘူးအာဒန်ဆိုတာဟိဘရူးစကားလုံးဖယားသခင်ကလူယောက်ျားကိုဖန်ဆင်းလိုက်တဲ့နေ့မှာဘာလို့လိုက်ဆိုအာဒန်လို့ခေါ်လိုက်တာဘာလို့အာဒန်လို့ခေါ်လဲဆိုလူလို့ခေါ်လိုက်တာဟေးအာဒန်နာမည်မဟုတ်ဘူးအဲ့ဒါဟိဘရူးအတိတ်ပဲလူလို့ပြောတာ man ပေါ့ hey man အဲ့ဒါပါလေဟိဘရူးလို့ဆို hey eden ဒါပါလေဆိုလို့ရှိရင် adam ဆိုတာလူပြီးရင်နောက်တဲ့အတိတ်ပဲတစ်မျိုးက adam ရဲ့အတိတ်ပဲနောက်တစ်မျိုးကပါလေဆိုမြေမှုန့်လို့ခေါ်တယ်ဒါကြောင့်လူကိုဘုရားကဘာနဲ့လုပ်လဲမြေမှုန့်နဲ့လုပ်တယ်ကြောင့် adam ရဲ့နာမည်နောက်တစ်မျိုးကတော့အတိတ်ပဲတစ်မျိုးကတော့မြေမှုန့်လို့ခေါ်တယ်အဲ့တော့ဘုရားခင်ကလူကိုဘယ်လိုခေါ်လဲ adam လို့ခေါ်လိုက်တယ်အဲ့တော့အဲ့ adam ရဲ့အတိတ်ပဲဒီ man လူ adam ကနေဘာလို့မွေးလာလဲရှေတမွေးလာတယ်ရှေတာရဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလို့ခေါ်လဲဆိုလို့ရှိရင်ချင်းချက်ချင်းလို့ခေါ်တယ်။သူဟာရှေတာရဲ့နာမည်အဓိပ္ပာယ်ကပါလေ appointed ဘုရားသခင်ဘာလို့ထားလဲချင်းချက်ထားတယ်။အဲ့ဒါရှေတာလည်းရောက်လာပြီးရောရှေတာရဲ့တားနာမည်ဘယ်လိုခေါ်လဲဆိုတော့အီးနုတ်လို့ခေါ်တယ်။အီးနုတ်ရဲ့နာမည်ရဲ့အဓိပ္ပာယ်ကပါလေဆိုလို့ရှိရင် mortal mortal ဆိုတဲ့အဓိပ္ပာယ်ကပါလေဆိုတော့တည်ခြင်းနဲ့တည်ဆုံးခြင်းတည်ဆုံးခြင်းပျက်စီးခြင်းအဲ့တော့အာဒန်သား၁၀ယောက်အာဒန်ရှေတာအီးနုတ်ကိုင်းနဲ့မာလီလာယာရက်ဒီ၅ယောက်မှာအာဒံရဲ့နာမည်အဓိပ္ပာယ်ပါလေလူရှေတာရဲ့နာမည်အဓိပ္ပာယ်ကချင်းချက်ချင်းအီးနုတ်ရဲ့နာမည်အဓိပ္ပာယ်ကတေဆုံးချင်းအီးနုတ်ရဲ့သားနာမည်ဘယ်လိုခေါ်လဲကာဤနန်ကာဤနန်ရဲ့နာမည်အဓိပ္ပာယ်ကဘယ်လိုခေါ်လဲဆိုလို့ရှိရင်စောရိုးတဲ့စောရိုးဆိုပါလေပင်ပန်းခြင်းဆင်းရဲခြင်းဒုက္ခရောက်ခြင်းအဲ့တော့ဒီနာမည်ရဲ့အဓိပ္ပာယ်ဒီဘုသူအကြောင်းကိုရေးထားလဲဆိုယေရှုအကြောင်းကိုရေးထားတယ်ပြီးတဲ့ကြီးကြီးပါလူဒီတဲ့တေဖို့အတွက်ဘာလို့ခံရလဲချင်းချက်ထားခြင်းခံရတယ်တဲ့ဒါဆိုရင်ကျွန်တော်တို့လောကကိုလာတာတေဖို့လာတာမဟုတ်ပါဘူးဒါပေမဲ့ယေရှုလောကကိုလာတာတော့လောကမှာရှိတဲ့လူတွေရဲ့အပြစ်သားတွေအတွက်အသေးခံဖို့အတွက်ယေရှုလောကကိုလာခဲ့တာဖြစ်တယ်အဲဒါအာဒံရှေတာအီးနုတ်ကာဤနန်ဆိုတဲ့ဒီလူ၄ယောက်ရဲ့နာမည်ကိုပဲကြည့်အောင်ဒါကဘာဦးအစမှာရှိခဲ့တဲ့၄ယောက်ဒီကဘာဦးအစမှာရှိခဲ့တဲ့လူ၄ယောက်ရဲ့နာမည်ကဘာဖြစ်နေလဲဆိုတော့ယေရှုရဲ့အကြောင်းဟောပြောနေတယ်ယေရှုရဲ့အကြောင်းပေါ်ပြနေတယ်လူဒီတေဖို့အတွက်ချင်းချက်ခံရတယ်ပြီးတဲ့အခါမှာဘာဖြစ်လဲဆိုတော့ကာဤနန်ရဲ့သားနာမည်ဘယ်လိုခေါ်လဲဆိုလို့ရှိရင်မဟာလီလာလို့ခေါ်တယ်မဟာလီလာရဲ့အဓိပ္ပာယ်ကဟာလီလာဆိုတဲ့အဓိပ္ပာယ်ဟာလေးဆိုတာချီးမွမ်းခြင်းဟာလေလုယာပေါ့နော်ဟာလေးဆိုတာချီးမွမ်းတယ်ယားဆိုတာဖခင်ဖခင်သခင်နာမတော်ကိုချီးမွမ်းပါတယ်ပေါ့ဒီမှာလဲမဟာလီလာဆိုတဲ့အဓိပ္ပာယ်ပါလဲဖခင်နာမတော်ကိုချီးမွမ်းပါတယ် praise of god ဖခင်သခင်ကိုချီးမွမ်းတယ်ဟာလေးဆိုတာပါလဲချီးမွမ်းတာဟိဘရူးအဓိပ္ပာယ်ပြီးရင်အနောက်မှာမဟာလီလာဆိုတဲ့အဓိပ္ပာယ်အယ်နဲ့ဆုံးတယ်အယ်ကအဓိပ္ပာယ်ပါလို့မှာဒန်ယေလာတို့ယေဇကျေလာတို့အခုမဟာလီလာတို့အဲ့လာဆိုတာအနောက်က EL နဲ့ဆုံးတယ်အယ်ဆိုတာဘာလို့ပြောတာလဲဆိုတော့ Elohim ဆိုတဲ့ထာဝရဘုရားကိုပြောတာဖြစ်တယ်အဲ့တော့ဒီနေရာမှာဘာကိုတွေ့ရလဲဆိုလို့ရှိရင်၅ယောက်မြောက်ကတော့မဟာလီလာဆိုတာဘာလို့ဖော်ပြလဲဆိုတော့ဘုရားသခင်ဒီ၆ယောက်မြောက်မဟာလီလာသားနာမည်ဘယ်လိုခေါ်လဲဆိုလို့ရှိရင်ယာရက်လို့ခေါ်တယ်ယာရက်ရဲ့အင်္ဂလိပ်အဓိပ္ပာယ်ကဒီဇက်ဆင်းလာတယ်ဆင်းကြွားခဲ့တယ်ဒါဆိုရင်လူတယောက်ဟာအသေးခံဖို့အတွက်ဆင်းကြွတာဘာလို့လဲယေရှုဖြစ်တယ်ကျွန်တော်တို့ကဆင်းကြွတာမဟုတ်ကျွန်တော်တို့ကမွေးလာတာအမေယေရှုကတော့ဆင်းကြွလာခဲ့တယ်မေတော်မာရီရဲ့ဝမ်အသုံးပြုပြီးမွေးဖွားခဲ့တယ်မှန်တယ်ဒါပေမဲ့လောကကြီးကိုယေရှုပထမအချိန်ကြွလာတာဘာအတွက်ကြွလာလဲလူသားတွေအပြစ်အတွက်အသေးခံဖို့အတွက်ကြွလာခဲ့တယ်အဲ့တော့အာဒံလူရှေတာချင်းချက်ချင်းအီးနုတ်တေဆုံးချင်းကာဤနဲ့ဝမ်းနေချင်းကြေကွဲခြင်းဒုက္ခရောက်ခြင်းလူသည်ဒုက္ခရောက်ပြီးတော့ကြေကွဲဝမ်းနေဆိုအသေးခံရမယ်ပြီးတဲ့ကမှာဘာလုပ်ခဲ့လဲမြေကြီးကိုဆင်းကြွခဲ့တယ်ဘုရားသခင်ကဆင်းကြွခဲ့တယ်မဟာလီလာဘုရားသခင်ယာရက်ဆင်းကြွလာခဲ့တယ်ခုနှစ်ယောက်မြောက်ကတော့ဘာလို့လဲဆိုတော့အီးနောက်ဖြစ်တယ်အီးနောက်ရဲ့နာမည်အဓိပ္ပာယ်ကဘာလို့ခေါ်လဲဆိုတော့တင်ကြားပေးတယ်အီးနောက်ကအီးနောက်နာမည်အဓိပ္ပာယ်ကတင်ကြားပေးခြင်းပြီးတဲ့ကမှာရှစ်ယောက်မြောက်သားနာမည်အီးနောက်ရဲ့သားနာမည်ကလာမတ်လို့ခေါ်တယ်လာ sorry လာမတ်ဘို့မတုရှလာလို့ခေါ်တယ်မတုရှလာရဲ့အဓိပ္ပာယ်ကဘာလဲဆိုတော့သူသိရင်တဲ့နော်နာမည်ရဲ့အဓိပ္ပာယ်က his death bring တဲ့သူသိရင်တစ်စုံတစ်ခုရောက်လာမယ်ဒါကြောင့်မတုရှလာသိတော့ရေလွှမ်းမိုးခြင်းရောက်လာတယ်အဲ့တော့မတုရှလာရဲ့နာမည်အဓိပ္ပာယ်ကဘာလဲ mat ဆိုတဲ့အဓိပ္ပာယ်သိခြင်းဆေလာဆိုတာဘာလဲရောက်လာခြင်းမတုရှလာဆိုတာသူသိရင်ရောက်လာလိမ့်မယ်ဘာရောက်လာလဲဆိုလို့ရှိရင်လာမတ်ရဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်ပင်ပန်းခြင်းဝမ်းနေခြင်းစိတ်ပျက်ခြင်းကျမ်းစာမှာဒီလိုရေးတယ်ကပ္ပဝုချံအခန်းကြီး9မှာအငယ်ဘယ်လောက်မှာလဲဆိုရှင်အခန်းငယ်
အခိုင်ရဲ့29ခုမှာဒီလိုရေးတယ်။ကပောက်ချန်ခန်းကြီးငါငယ်29မှာဤသူဒီကားတဲ့ထာဝရဖျားကျိန်တော်မူသောမြေ၌လုပ်၍ပင်မန်းစွာခံရသောငါတို့အားတတ်တာစီတော်သူဖြစ်လိမ့်မည်ဟုသူကိုနော်အေးအပြည့်ဖြင့်မှဲ့လေ၏။အဲဒါဆိုနော်အေးကဘသူနောက်မှာပေါ်လာလို့ဆိုလာမတ်နောက်မှာပေါ်လာ။လာမတ်ကပါလေပင်မန်းစွာခံရတဲ့ငါတို့တဲ့။ကျွန်တော်တို့ကအပြစ်တရားကြောင့်မရဏာစရိတ်ငရဲကိုသွားမယ်သူတွေပါ။လောကကြီ
ဲ့သူတွေပါဒါပေမဲ့ဘာပြောလဲဆိုတော့ no a ဆိုတဲ့တက်တာစီတဲ့သူရောက်လာမယ်ဘာအားဖြစ်လဲဆိုတော့သူ့ရဲ့အသေးခံခြင်းကကျွန်တော်တို့ကိုပြန်လဲတက်တာစီမယ်အာရရှိတာအင်းတို့ကိုင်းနေမာလီလာရာရဲ့အင်းနောက်မသူချလာလာမယ် no a ဆိုတဲ့ဆယ်ယောက်နမည်တီလူတီအသေးခံရလိမ့်မယ်အသေးခံဖို့အတွက်ချင်းချက်ချင်းခံရတယ်ဖျားသခင်တီမြေကြီးကိုဆင်းလာခဲ့တယ်တင်ကြားပြီးအဲ့ဒါဘာလဲသူ့ရဲ့အသေးခံခြင်းတီဒုက္ခရောက်တော့မဲ့ချိန်ချင်းအာမင်္ဂလာတွေမှာရှင်ငါတို့ကိုတတ်တာစီတယ်ဟာလေလုယအဲ့ဒါဘာလို့လဲယေရှုဖြစ်တယ်အာမင်ယေရှုခရစ်တော်ဟာတည်ဖို့အတွက်ချိန်ချက်ခံရတယ်ဒီလောကကြီးကိုဆင်းလာတယ်သူ့ရဲ့အသေးခံခြင်းကဘာဖြစ်လဲဒုက္ခရောက်တော့မဲ့သူတွေအားလုံးကိုဘာဖြစ်စေလဲဆိုတော့တတ်တာခြင်းဖြစ်စေတယ်ယေရှုရဲ့အကြောင်းဟာကမ္ဘာဦးကျမ်းအခန်းကြီး9မှာပါတဲ့နာမည်မှာတည်းကကျွန်တော်တို့တွေ့နေရတယ်ဒါဆိုရင်ကမ္ဘာဦးကျမ်းဒီအနာဂတ်မှာဖြစ်လာမဲ့ Bible Prophecy အနာဂတ်မှာဖြစ်လာမဲ့အရာတွေကိုဖော်ညွှန်းထားတဲ့ကျမ်းဖြစ်ပါတယ်ကမ္ဘာဦးကျမ်းအခန်းကြီး9ဟာယေရှုရဲ့ဇလံကိုဖော်ညွှန်းတယ်လို့ပဲသူ့ရဲ့နောက်ထပ်9ချမ်းမြောက်ကမ္ဘာဦးကျမ်းအခန်းကြီး10မှာကမ္ဘာဦးကျမ်းအခန်းကြီး9ဒီဘာပါလဲဆိုတော့ generation 10ဆက်အကြောင်းပါတယ်ကမ္ဘာဦးကျမ်းအခန်းကြီး10ဒီ7ကတော့နောက်ထပ်10ဆက်ပေါ့ကမ္ဘာဦးကျမ်း10ဒီနောအေးရဲ့သား10ဆက်အကြောင်းပါတယ်ကျွန်တော်ကဘာလုပ်မလဲဆိုတော့ကမ္ဘာဦး10ရနေပြီးတော့ကျမ်းစာကိုဖြောင်းပြန်ပြန်သင်မယ်เนาะကျွန်တော်ကမ္ဘာဦးကျမ်းအခန်းကြီး10ကိုကျမ်းစာကိုဖြောင်းပြန်ပြန်သင်တဲ့အခါမှာဘသူတွေရဲ့အကြောင်းတွေ့ရလဲဆိုတော့ဣသရေလလူမျိုးတွေရဲ့ဘဝဇလံကိုကျွန်တော်တို့တွေ့ရလိမ့်မယ်။ကမ္ဘာဦးကျမ်းအခန်းကြီး10ကိုပြောင်းပြန်ပြန်ပြီးတော့ဖတ်လိုက်တဲ့အခါမှာအဲ့လိုပြောလို့ကျွန်တော်ကဆရာဂျောရှုအာကျမ်းစာတွေကိုပြောင်းပြန်သင်တယ်ဆိုပြီးတော့အဲ့လိုမျိုးမထင်စေချင်ဘူး။ဒါပေမဲ့ကျမ်းစာကအတဲ့ဖတ်ရင်လည်း prophecy ဖြစ်တယ်လို့နောက်ပြန်ဖတ်ရင်လည်း prophecy ဖြစ်တယ်။အဲ့ဒါတမန်ကျမ်းစာတအုပ်သေးပဲဖြစ်တယ်။ဘေးစာအုပ်ကမှလူတစ်ယောက်ရဲ့ဘဝဇလံကိုနောက်ပြန်ပြန်လှန်တာတခြားတစ်ယောက်ရဲ့ဇလံဖြစ်တယ်ဆိုတာမရှိဘူး။ဒီမှာပဲလူတယောက်ရဲ့ဇလံကိုနောက်ပြန်ပြန်ဖတ်လိုက်တာတခြားတယောက်ရဲ့ဇလံဖြစ်တာအဒီကျမ်းစာမှာပဲရှိတယ်ကျွန်တော်မနေ့ကသင်ခဲ့တယ်ကမ္ဘာဦးကျမ်း12ခန်းကိုနောက်ပြန်ပြန်ဖတ်လိုက်တဲ့အခါမှာနောက်ဆုံးသောကာလမှာဘာတွေဖြစ်မလဲဆိုတော့တွေ့ရတယ်ကမ္ဘာဦး12ကမ္ဘာဦး17ကမ္ဘာဦး10ကမ္ဘာဦး9ကမ္ဘာဦး8ကမ္ဘာဦး9ကမ္ဘာဦး6ကမ္ဘာဦး5ကမ္ဘာဦး3ကမ္ဘာဦး4ကမ္ဘာဦး4ကမ္ဘာဦး3ကမ္ဘာဦး2ကမ္ဘာဦး1ဆိုပြန်ဆုတ်လိုက်တဲ့အခါဘယ်ရောက်သွားလဲဆိုတော့နောက်ဆုံးသောကာလရောက်သွားတယ်အဲ့တော့တမန်ကျမ်းစာတအုပ်သေးကပဲအဲ့လိုဖတ်လို့ရတယ်အပြင်စာအုပ်တွေအခြားအရာတွေကဘလို့ဖတ်အဲ့လိုမတွေ့ရဒါကြောင့်ကျမ်းစာဘာလို့ပြောလဲနှုတ်ကပတ်တော်ကထိုကျမ်းစာရှိသမျှတည်းတဲ့ဖယားသခင်ရဲ့ဝိညာဉ်တော်မှောက်သွင်းတော်မူခြင်းအပြည့်ဖြစ်တယ်တဲ့အဲဆိုဒီကျမ်းစာဟာလူရေးထားတာပါမှန်ပါတယ်အမဒီလူတွေဟာကိုယ်အုံနောက်ကိုယ်အိုင်ဒီယာနဲ့သူများလျှောက်ပြောတာကြားပြီးရေးထားမှုပဲနဲ့ဖယားသခင်ဖွင့်ပြချက်တွေနဲ့အညီရေးထားလို့အဲ့လောက်အထိတိုက်ဆိုင်နေခြင်းဖြစ်တယ်ဒီလောက်အထိတိုက်ဆိုင်တာသည်လူရဲ့အုံနောက်နဲ့ပဲရေးထားရင်တိုက်ဆိုင်စရာအကြောင်းမရှိဘူးတန်ရှင်းသောဝိညာဉ်တော်ရဲ့တကောတန်ရှင်းသောဝိညာဉ်တော်ရဲ့ဗိတ်သိမ့်နဲ့မှုတ်ထားတဲ့အတွက်ဒီလောက်အတိုင်းအတာထိတိုက်ဆိုင်နေခြင်းဖြစ်တယ်။ကဘာဦးစနစ်ကနေကဘာဦးတက်ထိပြောင်းပြန်လှန်လိုက်တာအနာဂတ်မှာဖြစ်မဲ့ဟာတွေအလုံးပေါ်လာတယ်ဆိုတာရိုးရိုးလူရင်းမပေါ်နိုင်ဘူး။ရိုးရိုးအတွေးခေါ်နေခြင်းမပေါ်နိုင်ဘူး။ကျွန်တော်လဲစာအုပ်ရေးဘူးလေကျွန်တော်စာအုပ်ကိုပြောင်းပြန်ပြန်ဖတ်ဘာမှတွေးရမှာမဟုတ်ဘူး။ဒါပေမဲ့တမန်ကျမ်းစာမှာဖခင်တခင်ရဲ့ဝိညာဉ်တော်မှုတ်သွင်းခြင်းအဖြစ်ပြောတဲ့ဒီစာအုပ်ဘလောက်တကိုးရှိအဲ့ဒီစာအုပ်ကျွန်တော်တို့အိမ်မှာထားရတာမဖတ်ပဲထားရတာအဲ့ဒီစာအုပ်ကသင်္ဘောရဲ့အနာဂတ်သင်္ဘောကိုလမ်းပြနေတဲ့စာအုပ်ဖြစ်တယ်။ကဘာကြီးရဲ့အနာဂတ်တောင်မှဒီစာအုပ်ထဲပိုင်သင်ရဲ့အနာဂတ်လည်းဒီစာအုပ်ထဲမှာတကယ်တမ်းရှိတယ်။ကျွန်တော်တို့ကအရေးမလုပ်တာကျွန်တော်တို့ရဲ့အနာဂတ်ကိုတခြားနေရာမှာသွားရှာတယ်ကျွန်တော်တို့ရဲ့အနာဂတ်ကိုလူတွေရှိမှာသွားရှာတယ်ကျွန်တော်တို့ရဲ့အနာဂတ်ကိုတယောက်ယောက်ရှိမှာအကူအညီတောင်းချင်တယ်မဟုတ်ဘူးကျွန်တော်တို့ရဲ့အနာဂတ်ကဖခင်ရဲ့နှုတ်ကပတ်စကားမှာပဲရှိတယ်။ဒါကြောင့်ကျွန်တော်တို့ဟာဒီစာအုပ်ကြီးကိုဖုံတက်နေအောင်ပြစ်ထားပြီးတော့တခါလေဘဝကြီးကိုရုန်းကန်နေကြတယ်ဘဝကြီးကိုစိတ်ဆင်းရဲတဲ့အထက်မှာနေနေကြတယ်ဒီလိုမျိုးမဖြစ်စေချင်ဘူးဒီတမန်ကျမ်းစာဒီကဘာကြီးဘာဖြတ်ဆက်ပြီးဖြစ်လာမလဲဆိုတဲ့အရာတော်ဖော်ပြရင်တင့်ရဲ့အနာဂတ်ကိုလည်းဖော်ပြနိုင်တဲ့နှုတ်ကပတ်တော်ဖြစ်ပါလေအဒီနှုတ်ကပတ်တော်အခုကျွန်တော်ကဘာဦးကျမ်းအခန်းကြီး30ကိုကျွန်တော်ကြည့်ချင်တယ်ကဘာဦးကျမ်းအခန်းကြီး30ကဘာဦးကျမ်းအခန်းကြီး30မှာအငယ်1ကိုကြည့်ကြည့်ပါ
အခန်းကြီး30အငယ်7မှာရေလွှမ်းမိုးသောနောက်ဆိုပြီးပါလာတယ်။ကပ္ပဝု30အငယ်7မှာပထမဦးဆုံးအကြောင်းရေလွှမ်းမိုးသောနောက်အခန်းကြီး30အငယ်32ကိုကြည့်ကြည့်ပါ။အခန်းကြီး30အငယ်32မှာဒုတိယတတိယအကြောင်းလေးမှာเนาะအဲဟိုခါခွေးပေါ့เนาะယူယူဟိုဒုတိယအကြောင်းပေါ့နှစ်ကြောင်းပဲရှိရဆိုတော့ထိုသူတို့သည်ရေလွှမ်းမိုးသောနောက်မှာတွေ့စီချင်တယ်အငယ်7မှာဘလို့ရေးလဲရေလွှမ်းမိုးသောနောက်အငယ်32မှာဘလို့ရေးလဲရေလွှမ်းမိုးသောနောက်အဲ့ဒီလိုအရေးအမွတ်ကလေးတွေထားထားတာအလကားထားတာမဟုတ်ဘူးမတော်တဆချရေးထားတာမဟုတ်ပဲねဖျားသခင်ကကျွန်တော်တို့တစုံတစ်ခုစကားပြောချင်တာရှိလို့ဖြစ်ပါတယ်တကယ်လို့များကပ္ပဝု30ကိုကျွန်တော်ဟာအငယ်1ကနေပြီး32အထိအစင်လိုက်ဖတ်သွားရင်အနာဂတ်မှာဖြစ်လာမယ့် prophecy ကိုမတွေ့ရအောင်အနာဂတ်မှာဖြစ်လာမယ့် prophecy ကိုမတွေ့ရအောင်ဒါပေမဲ့ကျွန်တော်ဟာအငယ်32ကနေပြီးအငယ်1ကိုပြောင်းမြန်ပြန်ဖတ်လိုက်ရင်အနာဂတ်မှာဖြစ်လာမယ့် prophecy Israel လူမျိုးတွေကြုံရမယ့် prophecy ကိုကျွန်တော်တွေ့ရတယ်အငယ်32ကနေပြီးအငယ်1ကိုပြောင်းမြန်ပြန်ဖတ်အငယ်1ကနေအငယ်32ကိုဖတ်ရင်မတွေ့ရဘူးမဲ့အနောက်ပြန်ဖတ်သွားရင်တွေ့ရတယ်အဲ့ဒါဖျားသခင်ရဲ့တကိုးတော်ကြောင့်ဖြစ်တယ်။ဒီနှုတ်ကပတ်တော်ကဝိညာဉ်တော်မှုတ်သွင်းလားမမှုတ်သွင်းလားဒါကိုကြည့်ချင်းအပြည့်တွေ့ရတယ်။ဘာဖြစ်လို့ဆိုအနာဂတ်မှာဣသရေလနိုင်ငံဖျက်ဆီးရမယ့်အတွေ့အကြုံကိုဒီအငယ်30အခန်းကြီး30ကိုပြောင်းမြန်ပြန်ဖတ်တာတွေ့ရတယ်ဆိုတော့ဖျားသခင်ရဲ့လက်ရတော်မပါဘဲနဲ့ဘလို့မှဖြစ်စရာအကြောင်းမရှိဘူး။ကျွန်တော်နဲ့တင်တဲ့ဘလောက်ပဲစာရေးကောင်းကောင်းကျွန်တော်တို့ရေးတဲ့စာအတိုင်းအနာဂတ်မှာလူတစ်ယောက်ကအဲ့တိုင်းပြန်ဖြစ်မယ်လို့တင်ပြောလို့မရဘူး။ကျွန်တော်တို့ရေးတဲ့စာကိုပြောင်းမြန်ပြန်ဖတ်လိုက်တဲ့အခါလူတစ်ယောက်ရဲ့အနာဂတ်ကိုတွေ့ရမယ်ဆိုတာဘလို့မှမဖြစ်နိုင်ဘူး။ကျွန်တော်စာတအုပ်ရေးမယ်ကျွန်တော်ရေးတဲ့စာအုပ်ကိုအနောက်ပြန်ဖတ်လိုက်လူတယောက်ရဲ့အနာဂတ်ကအဲ့တိုင်းသွားပြီးတိုက်ဆိုင်နေမယ်ဆိုတော့ဘလို့မှမဖြစ်နိုင်ဘူးဒါဖရားရဲ့မှုတ်သွင်းခြင်းကြောင့်ဖြစ်တယ်ဟိုကျမ်းစာရှိသမျှဒီဖရားတကယ်မှုတ်သွင်းတော်မူခြင်းအဖြစ်ဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ဒီမှာဘာပြောလဲဆိုတော့အခန်းကြီး30အငယ်32ကနေစတယ်နောက်ကျွန်တော်ဒီနှုတ်ကပတ်တော်လေးကိုသေချာလေးကြည့်စီခြင်းတယ်ကျမ်းပိုက်ကလေးတွေလိုက်ဖတ်စီခြင်းတယ်အခန်းကြီး30အပိုက်ငယ်32ပါကျွန်တော်ဗာလေးကိုတေချာမှတ်သားစေချင်တယ်ဆိုတော့အပိုက်ငယ်32ရေလွှမ်းမိုးသောနောက်ဆိုတဲ့ဟာကိုတားထားစေချင်တယ်ရေလွှမ်းမိုးသောနောက်အငယ်31မှာဤသူတို့သည်တေချာသောအမျိုးနှင့်တေချာသောဘာသာအလိုက်အပြီးပြီးအတိုင်းတုံး၌နေသောရှေမတားများဖြစ်သည်တဲ့ရှေမကိုတားထားစေချင်တယ်အငယ်31ရေလွှမ်းမိုးသောနောက်အငယ်31ရှေမတားများပြက်ကအငယ်30ပိုင်ငယ်30မှာကျွန်တော်ဖြည်းဖြည်းသွားပြီးမယ်အချို့လဲကျွန်တော်ကျန်းစာတင်နည်းနည်းမြန်တယ်လို့ပြောတယ်တချို့ကအရန်လိုက်ရတယ်တဲ့မူးနေတာပဲလို့ပြောတယ်တချို့လဲငယ်30ဖြည်းဖြည်းလေးသွားပြီးမယ်သူတို့နေရာမူကမေရှမြို့မှာဒီအရှိမျက်နာဒေဖာတိုင်အောင်ရှိတည်းတဲ့သူတို့ရဲ့နေရာဘယ်လောက်ရှိတယ်အရှိမျက်နာ Middle East ဒီနေရာမှာကျွန်တော် highlight လေးလုပ်စေချင်တယ်အရှိမျက်နာပြီးတဲ့အခါမှာအခန်းငယ်20နဲ့6ကနေပြီးတော့29မှာဘာပါလဲဆိုတော့လူ14ယောက်ចောင်းပါတယ်ရုတ်တန်သားကအာလမော်ဒက်ရှေလက်ဟာဇာမာဝက်ရေရမှာလူ14ယောက်ရှိတယ်ဖတ်သွားရင်14ယောက်ရှိတယ်တနေ့3လေးရှိလိုက်ရုတ်တန်ကနေစပြီးရှိလိုက်လူ14ယောက်ရှိတယ်အဲကျွန်တော်ဗာရေးစီခြင်းလဲဆိုတော့ 14th generation မျိုးဆက်14ဆက်မျိုးဆက်14ဆက်ရေလွှမ်းမိုးတော့နောက်ရှေမသားများအရှိမျက်နာမျိုးဆက်14ဆက်အခု4ခုရှိပြီအငယ်32အငယ်31အငယ်30အငယ်26ကနေ29လေးခုရှိပြီအထားကိုကျွန်တော်ပေးပြီးတဲ့နောက်မှာအခန်းငယ်ဘယ်လောက်ကိုသွားစီခြင်းလဲအခန်းငယ်21ကိုသွားစီခြင်းလဲ sorry 22အခန်းငယ်22မှာဒီမှာဘာပါလဲဆိုတော့ရှေမတာကတဲ့အေလန်အာရှုရအာဖဇက်လူဒအာရန်ဒီတဲ့ဘသူရဲ့တားတွေလဲရှေမရဲ့တားတွေရှေမတာကဒီမှာပါတားစီခြင်းဆိုရှေမတားဆိုတာတားစီခြင်းအဲ့တော့ဒီမှာဒီလိုရေးထားစီခြင်းမြန်မာလိုရှေမရဲ့မိသားစုများเนาะရှေမရဲ့ family အဲ့နောက်ပိုင်းမှာပြီးတဲ့ခါမှာဘာဖြစ်တော့လဲဆိုအခန်းငယ်20မှာကဘာဦး30အခန်းငယ်20မှာဤသူတို့ဒီတီးခြားသောအမျိုးအနွယ်တီးခြားသောဘာသာလိုက်အပြည့်ပြည့်အတိုင်းတိုင်းနိုင်နေသောဟာမတားများဖြစ်သည်တဲ့ဟာမတားတွေကဗမာနေထိုင်လဲဆိုတော့သူတို့နေထိုင်တဲ့ဟာမတားများနေထိုင်တဲ့ပြည်ကိုဘယ်လိုခေါ်လဲဆိုတော့အီဂျစ်လို့ခေါ်တယ်။အဲဂုတုပြည်ဒါကြောင့်ဟာမတားတွေကအာဖရိကအမျိုးအနွယ်တွေဖြစ်လာတယ်။နော်အိမ်မှာတားသုံးယောက်ရှိတယ်ရှေမဟာမယာဖတ်မှာဟာမကဘာ generation ဖြစ်လာလဲဆိုတော့အာဖရိက generation ဖြစ်လာတယ်လူမဲတွေကအဲ့ဒီကနေပေါ်ထွက်လာတယ်။အဲ့မှာဘာရေးစေချင်လဲဆိုတော့အဲဂုတုပြည်အီဂျစ်လို့ရေးထားစေချင်တယ်။အငယ်20ကအီဂျစ်
ပြီးတော့အခန်းငယ်၁၉နောက်ပြန်ဆုတ်သွားမယ်နောက်တစ်ခုအခန်းငယ်၁၉မှာအခန်းကြီး၁၀အငယ်၁၉ခါနန်အမျိုးသားနေရာပြည်အနေသည်ဇီးလုံမျိုးမှဂေရာမျိုးဂါအစမျိုးတိုင်အောင်၎င်းတပန်သောတုံမျိုးဂေါမောရာမျိုးအာဒမာမျိုးဇေဘိုင်မျိုးကိုလွန်၍လာရှမျိုးတိုင်အောင်၎င်းရှိသည်တည်းဒါဘသူတွေရဲ့နေရာလဲခါနန်အမျိုးသားနေရာအဲ့ဒါဘာရေးစေချင်လဲဆိုတော့ခါနန်ပြည်လို့ရေးစေချင်တယ်ဒီမှာခါနန်ပြည်စပေါ်လာပြီအဲ့ခါနန်ပြည်မှာနေမဲ့သူတွေအကြောင်းကိုရေးထားတယ်ဒီမှာဘာရေးစေချင်လဲဆိုတော့ခါနန်ပြည်အငယ်၁၉ဒီခါနန်ပြည်အဲ့ဒါကျွန်တော်ဆက်ပြီးရေးစေချင်တယ်အခန်းငယ်၁၅၁၅နဲ့၁၈ကဘသူတွေအကြောင်းလဲဆိုတော့ခါနန်ပြည်မှာရှိတဲ့လူမျိုးတွေအကြောင်းအဲ့ဒါဘာလဲဆိုတော့ခါနန်နီလူတွေအဲ့မှာဂီတာဂါရှိလူတို့တော့ရေဘူးတိလူတို့အဲ့ဒါဘာတွေလဲခါနန်ပြည်မှာရှိတဲ့လူမျိုးတွေအကြောင်းခါနန်နီလူတွေဒီကနောက်ပြန်ပြန်ဆုတ်သွားမယ်ခါနန်နီလူပြီးတဲ့ခါမှာအခန်းငယ်၁၄ကိုသွားမယ်ဆိုရင်ဘသူ့ကိုတွေ့ရလဲဆိုတော့အစုံးမှာအခန်းငယ်၁၄မှာကဘာဦးခန်းကြီး၁၀အငယ်၁၄မှာဗာရေးထားလဲဆိုတော့ဖီလတီလူဖြစ်တည်တယ်နော်အဲ့မှာဖီလတီလူဆိုတာကိုကျွန်တော်ကာလာတားထားစီခြင်းတယ်ဖီလတီလူဖီလတီလူပြီးတဲ့ခါမှာအခန်းငယ်၁၁ကိုသွားစီခြင်းတယ်နော်အခန်းငယ်စလေးပြီးတဲ့အခါအခန်းငယ်၁၁ကိုသွားမယ်၁၁မှာကာလာတားထားပါအဲ့ဒါဘာလဲဆိုတော့အာရှုရီတိုင်းပြည်နော်ဒီမှာအာရှုရီတိုင်းပြည်ရေးထားတယ်ထိုပြည်ပအာရှုရီပြည်တို့သွား၍တဲ့နိနဝေမြို့ဟာရဘောမြို့ယေဟောဘုမြို့ကာလာမြို့ကို၎င်းနိနဝေမြို့နဲ့ကာလာမြို့ဆက်ချာမှာရှိသောကြီးစွာသောမြို့တည်းဟုသောရေတင်မြို့ကို၎င်းတိဆောက်လေ၏တဲ့နော်ဒါအခန်းငယ်၁၂မှာပါတယ်အဲ့ဒါဘာလဲအာရှုရီတိုင်းပြည်အာရှုရီတိုင်းပြည်ကိုနောက်ပြန်ဆုတ်လိုက်တဲ့အခါမှာအခန်းငယ်ဘယ်လောက်ကိုတွေ့ရလဲဆိုလို့ရှိရင်၁၁ကို10ကိုတွေ့ရတယ်အခန်းငယ်10မှာဗာရေးထားလဲသူဤအနိုင်ငံအူကားတဲ့ရှီနာပြည်၌ဘာဘူးလုံမျိုးတဲ့ဒါဆိုရှီနာပြည်ဆိုတာအီရက်ဘာဘူးလုံအီရက်ဘာဘူးလုံဆိုတာအထူးတူပဲဒါဆိုအာရှုရီပြည်ပြီးတဲ့အခါမှာဘာလာလဲဆိုရင်ဘာဘူးလုံလာတယ်ဘာဘူးလုံပြီးသွားတဲ့အခါမှာနောက်ပြန်ဆုတ်လိုက်မယ်အငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်10မှာအခန်းငယ်10မှာဘယ်လိုရေးထားလဲကုရှသားကတဲ့နင်ယောဒါတဲ့နေယောဒာဆိုတာဘာနိုင်ငံရဲ့ဘုရင်လဲဆိုတော့ဘာဘူးလုံတိုင်းပြည်ဘာဘူးလုံရဲတိုက်ကြီးကိုစောက်ခဲ့တဲ့သူနေယောဒာလို့ခေါ်တယ်အင်္ဂလိပ်လို့ Nimrod လို့ခေါ်တယ်ဒီနေယောဒာရဲ့အကြောင်းကိုဒီမှာရေးထားတယ်အငယ်၈မှာဒါဆိုရင်အာရှုရီဘာဘူးလုံဘာဘူးလုံဘုရင်ဘာဘူးလုံဘုရင်လဲပြီးတော့အပေါ်ပြန်ရောက်သွားတဲ့ခါမှာအခန်းငယ်၆မှာအခန်းငယ်၆ကိုသွားစီခြင်းတယ်အခန်းငယ်၆မှာဘာရေးထားလဲဆိုတော့ဟာမတာကားတဲ့ကုရှမစ္စရိန်ဖုတခါနန်တီးတဲ့ဟာမယတာအဲ့ဟာမယတာပါလေကုရှရဲ့မိဇရင်ရဲ့ဖုတရဲ့ခါနဲ့လူပနေယောက်ပါလေလူ၄ယောက်အကြောင်းပါတယ်အကျော်ဒီမှာဖာမှတ်စေချင်လဲဆိုတော့လူ၄ယောက်ရဲ့အကြောင်းကိုရေးထားစေချင်တယ်၄ယောက်နော်၄ယောက်ဆိုတာကိုမှတ်ထားပါဟာမယတာ၄ယောက်ရှိတယ်ဟာမတာ၄ယောက်ပြီးတဲ့ခါမှာအခန်းငယ်ဘယ်လောက်ကိုဆက်သွားမလဲဆိုအခန်းငယ်၅မှာနော်အခန်းငယ်၅မှာဘာရေးထားလဲဆိုလို့ရှိရင်အခန်းငယ်ကအခန်းကြီး၁၀အငယ်၅ဤသူတို့သည်လူအမျိုးမျိုးတကြွတနိုင်ငံနေတို့ကိုဘာသာအသီးသီးမျိုးနွယ်အသီးသီးရှိသည့်အတိုင်းအချင်းချင်းခွဲဝေကြ၏တဲ့သူတို့ဘာလုပ်လိုက်ဆိုတော့သူတို့တွေအတူတူမနေကြတော့လူမျိုးတွေအားလုံးကခွဲနေကြတယ်တဲ့တချို့ကတခြားနိုင်ငံရောက်ဟိုကဘေးနိုင်ငံအချို့ကအာဖရိကပဲတချို့ကအီတချို့ကကြတော့အာရှပဲတချို့ကကြတော့ယူရိုပပဲတချို့ကအမေရိကပဲလူတွေကဘာလုပ်လိုက်ဆိုတော့ကွဲပြားပြန့်လွင့်သွားတယ်အခန်းငယ်၅သည်ကွဲပြားပြန့်လွင့်ခြင်းဖြစ်တယ်ပြီးတဲ့အခါမှာအခန်းငယ်၁အခန်းငယ်နှစ်ကိုကျွန်တော်ပြန်ကြည့်စေချင်တယ်အခန်းငယ်နှစ်မှာဘာရေးထားလဲဆိုတော့ယာဖတ်သားကားတဲ့ဂေါမမာဂောကမာဒဲယာဝန်တုပလမေရှက်ထီရတီတဲ့အခန်းငယ်နှစ်မှာကဘာဦးချန်ခန်းကြီး၁၀အငယ်နှစ်မှာဘာရေးထားလဲဂေါမနဲ့မာဂောကရဲ့အကြောင်းကိုရေးထားတယ်ဒါဆိုရင်ကျွန်တော်စုစုပေါင်းဘယ်နှစ်ခုရှိလဲဆိုလို့ရှိရင်စုစုပေါင်းကျွန်တော်ရေးထားလေရှိစုစုပေါင်းအဲ့ဒါအလုံးပေါင်းလိုက်ရင်၅၅ခုရှိတယ်အခန်းငယ်၃၂ပါတဲ့အခန်းငယ်၃၁၃၀၂၆နစနေ20 19 15 14 17 18 16 15 2ဆိုပြီးတော့ကျွန်တော်အခန်းငယ်တွေကိုနောက်ပြန်လှန်ပလိုက်။နောက်ပြန်လှန်လိုက်တယ်။เนาะအခုမှစပြီးဝင်ကြည့်တဲ့သူကတော့မမီရင်ပြန်နားထောင်ပါ။အဲ့တော့အဲ့ကဘာဦးကျန်းခန်းကြီး30ကိုပြောင်းမြန်ပြန်လှန်ပြီးဖတ်တဲ့အခါမှာအစ္စရေးနိုင်ငံရဲ့အနာဂတ်ကိုတွေ့ရတယ်။အစ္စရေးနိုင်ငံအနာဂတ်အဲ့တော့အစ္စရေးနိုင်ငံအနာဂတ်ဘုရားစလေရွေလွှမ်းမိုးခြင်းနောက်မှာစအာဗြဟံဘုရားဘယ်တော့မှခေါ်လဲရွေလွှမ်းမိုးပြီးတော့အနောက်မှာစခေါ်တယ်။ဒါဆိုအစ္စရေးနိုင်ငံအနာဂတ်ဘုရားစလေရည်လွမ်းမှုသောနောက်မှာစတယ်။အာဒံဘုရားကဘယ်မှာစခေါ်လဲ။ရည်လွမ်းမှုသောနောက်မှာစခေါ်တယ်။အာဒံမလာခင်တော့ကဘာကြီးကဘာဖြစ်ခဲ့လဲ။ကဘာဦးကျန်ခန်းကြီးတက်အငယ်နှစ်မှာဘာဖြစ်ခဲ့လဲ။ဘုရားသခင်ဝိညာဉ်တော်ကြီးရေမျက်နှာပြင်ပေါ်မှာလှုပ်ရှားတယ်။ဒါကျွန်တော်အာဒံမတိုင်ခင်ကဘာနဲ့ပတ်သက်ပြီးတော့သင်နဲ့သင်ခန်းစာမှာပြန်နှားထောင်ပါ။ဘာကြီးလားလဲဆိုတော့ကဘာဦးကျန်ခန်းကြီးတက်အငယ်နှစ်တည်းဘာဖြစ်နေလဲဆိုတော့ရည်လွမ်းမှုနေတာကဘာကြီးက
အဲ့ရေလွှမ်းမိုးချင်းပြီးတဲ့နောက်မှာဘုရားသခင်အာဒံကိုဖန်ဆင်းတဲ့ခါမှာရေလွှမ်းမိုးချင်းနောက်မှာဘာလို့ပေါ်လာလဲဆိုတော့အာဒံရဲ့မျိုးဆက်ပေါ်လာတယ်။အဲ့ဒီမှာဘာတွေ့ရလဲ။ကပ္ပဦးကျန်အခန်းကြီး31အငယ်37နဲ့မှာဘာကြီးထားလဲ။ရေလွှမ်းမိုးသောနောက်ကျွန်တော်ဇလန်လေးကိုခုနကျွန်တော်ပြောခဲ့တဲ့စကားလုံးလေးတို့တချောင်းနဲ့ရေးလိုက်။ရေလွှမ်းမိုးသောနောက်မှာအငယ်37မှာဘာဖြစ်လ
nih leh so, asyik mana utah tua leh deh. Di mana bayi leh, angin tungsen leh, tungsen mah, asyik mana. Si luar muda nak, si maya tamya, biar beli tua leh, asyik mana utah tua leh. Asyik mana biar kah mah, lu bukan yang tua leh so, generation seliza gua tua leh. Di Hebrew lu mula ya, biasa aje leh so, Hebrew sura ni maya biasa leh so, Hebrew sura luar ni sah. Hebrew sura ada ni seliza mahu pilih. Ada sejuta inok kain yang malila jaya inok matusila lama noi seyausir. Bila kama noi itu abdul Shema abza shala heba. Lubun yau le seliyau. Di seliyau Hebrew sura ni maya biar lubun yau ma pola le. Ada ngan seliyau ma sa pola. Di mana padu ya le? Yusa seliza kudu ya. Hebrew lu biuri acau di mana sahih tapi. Bila kama nau pian pian patu arum. Angin nasutnya ma abdul le. Angin nasutnya ma Shema ya tamya le. Di Hebrew lu mula ya, bayar ni lah le so, Shema kan ni sel lah, Shema ya ta, ayam apa tu ya le so, Jew lu mula, Hebrew lu mula, Israel lu mula, family gua satu ya le, Shema ya ta, mian sahaja, terus ya mida asu, terus ya generation, ay generation ni apa sahaja dole so lu sih, apa sahaja dole so, akang eh, nasi ma, aku tu time dia terus piang wale, ayam Egypt so apa, terus ya mula, Egypt, akang eh nasi di Egypt terus payoh piang le, aku tu time dia piang wajar le, Israel lu mula ya payoh piang le, sahkan baru, aku tu dia piang wale. Israel lu mula pertama ujung awal kaya ada time dia Egypt je, aku tu je, aku tu lepi lepi atau tu balu jauh le so piadi ha, akang eh sekolah mah bahaya le, kahne amuda le, niya kahne amuda ni niya pisah bahaya, kahne ni, aku tu time dia ni piadi payu piang kecil tu le so, kahne ni atau tu piang kau le, eh kahne ni le jauh le jauh atau tu balu jauh le so, akang eh sengah mah kahne amuda ni le, betul le, kahne ni lu le, kira kasih lu le. Bila di mana bayi dah le, hewi lude, agi lude, tina lude, awadi lude, zemri lude, hamadi lude, terus dia bayi le, kahne amyuda le, Israel lu mula le, kahne ambigo piayau le, kapa terus ni netaya le, kahne amyuda le netaya le, Yebudi lude netaya le, kahne ni lude netaya le, Jaya ni netaya le, adi ane, kahne seligu yau tuar bahau tu ya le, so filati siapa bayi le, kahne ambigo le, kapa terus nainga betul la ucho le, filati lude la ucho le, taja mulu shansong larek ke kapa terus ni netaya le. Filadelfia lu ini tayar, Filistinia tak cehi nong, kanan biu lasin kor, Golia ka biar lale, Filadelfia lale, biu lasin kor, Israel ni ngan lasin kor, nampai mah Israel ni ngan ha, Filadelfia lu ye kima, doka yau biu, betul la tayau lale solusi, Ashuri time biha, betul biu labi lo pansi things le solo, Israel lu biu de, yau pai ni ngan labi pansi de, Ashuri time bi, Ashuri kila biu biu biar betul yau lale, Babylon time biu yau lale. Babylon ah, Israel ni ngau lapis sih de, Nebuka ni sah lapis sih de. Di mana bantu ya le? Babylon tu ya le. Angge belau mal le, angge terse ma, angge terse orang nampian sulai bantu ya le. Akang ye Shema, Babylon time ni ye bije, Shina bi bije, Nenyoda. Tadi Israel lu mula betul ni yang saya le. Babylon time ni bije, Nebuka ni sah ne, yang saya le. Di mana Nebuka huma Nebuka ni sah. Bila kami nampian pian sulai bantu ya le. Babylon ah ni sah biar di mana angge belau mal itu, angge cawma, Hamai ta Liao sih de. Babylon ni sabi Israel lu mula ni nangan pernah nangan ya, awak matukah jauh kelaso. Babylon biro Pasha, Pasha biro Greek, Greek biro Roma, Empire Legu ya awak Israel ni ha, ating saya kengkai apa le? Airi Empire Legu le biro biro, apa dia dolar? Di bawah jira le kengkai apa? Idu ro di le lu mula tercium tenangan nabi, ati di bahasa sekap orang ni apa? Terus kau win ni le, apa balik? Roma Empire le biro Israel mula ni biro wale. Kebab nainggal ni ya, ye ati di bahasa sekap orang ni, kau biar biar luar dua le. Aku Israel ni mula nainggal ni kamera sih le. Tang kau ya lihat sih mac, terus nainggal biar labi. Aku nausung nak kalah jauh bi. Macam apa? Lihat sih la, tungs sih mac biar le. Kau mana makau kalu biar le. Perhati nainggal lu biar le. Iran ni biro Israel sih sih la me. Israel ni Iran ni sih boleh biar. Di mana bahaya le? Kau ingat ni mac? Kau mana makau kalu sih la le. Kebab ujian kanji tersebut, nampian pada kamera. Israel ni ngan yang bawa asal ni, Israel ni ngan yang bawa asal, oh dia mahu bantu dia. Hallelujah. Ella tercasa umat belum mahu bantu dia. Betul ye ye mahu bantu dia. Tapi sendawa wujud orang mahu tuin cinta pada
စာအုပ်တွေရေးဖြစ်စရာအကြောင်းမရှိဘူးဝိညာဉ်တော်ပါလို့ဒီစာအုပ်ဟာဒီလိုမျိုးအဖြစ်ပြတ်တွေကိုမြင်ရခြင်းဖြစ်ပါတယ်ဟာလေလုယာဟာလေလုယာဒါကျွန်တော်တို့ရဲ့ကျမ်းစာဟိုဟာတိတ်ထူးဆန်းတယ်နောက်ပြန်ဖတ်ရင်တော့မအယမ်းထူးဆန်းတယ်ကျွန်တော်လေ့လာတဲ့အခန်းကြီးတွေကိုနောက်ပြန်ဖတ်ကြည့်တယ်အခန်းငယ်တွေကိုနောက်ပြန်ဖတ်ကြည့်တယ်စကားလုံးတွေကိုကျွန်တော်နောက်ပြန်ဖတ်ကြည့
ထူးဆန်းတယ်ဝိညာဉ်တော်မှုတ်သွင်းတဲ့အခါမှာအခန်းကြီးမှာပဲဘုရားသခင်ကအလုပ်လုပ်တာမဟုတ်အခန်းငယ်မှာလည်းအလုပ်လုပ်တယ်အခန်းငယ်မှာပဲအလုပ်လုပ်တာမဟုတ်စကလုံးနေမှာလည်းအလုပ်လုပ်တဲ့ဘုရားသခင်ဖြစ်တယ်ကဘာဦးကျန်ခန်းကြီး30ကိုကျွန်တော်ပြန်ပြီးတော့အတူချုပ်ပြီးပြန်ရှင်းပြခြင်းနဲ့အခန်းငယ်တွေကိုကျွန်တော်ပြန်မရွတ်တော့ဘူးဟုတ်အကျေကြီးမရှင်းပြဘူးလူရင်းတူရှင်းကျွန်တော်ပြန်သွားပြီးမယ်အခန်းငယ်30ရေလွှမ်းဖို့တော့နောက်အခန်းငယ်31ရှေမရဲ့သားတွေပေါ်လာတယ်အခန်းငယ်30အရှိမျက်နာကိုပြောင်းသွားကြတယ်အခန်းငယ်26ကနေ29 generation 40အာဒံကနေဟီဘရူးလူထီကဟေဘာထီကဘယ်နောက်ရှိလဲ40ရှိတယ်အဲ့ဒါအခန်းငယ်27မှာ22မှာရှေမရဲ့သားများအဲ့ဒါဗာလဲရှေမရဲ့သားဆိုတာဟီဘရူးလူမျိုးတွေရဲ့ family ရှေမကနေစခဲ့တယ်အဲ့ဒီကနေအခန်းငယ်20မှာဟာမရူရဲ့ဟာမရဲ့သားတွေနေတဲ့တိုင်းပြည်အဲ့ဒါဗာမှာလဲအီဂျစ်ဖြစ်တယ်အဲ့တော့ Israel လူမျိုးတွေဘယ်ရောက်လဲအီဂျစ်ရောက်သွားတယ်အခန်းငယ်19မှာကာနန်ပြည်တွေကာနန်ပြည်အကြောင်းပြောပြထားတယ်อิสราเอลမျိုးတွေအီဂျစ်ကနေဘေးကိုပြောင်းသွားလဲခါနန်ပြည်ကိုပြန်လာခဲ့တယ်ခါနန်ပြည်ရောက်တော့သူတို့ဘာလုပ်ရလဲခါနန်လူမျိုးတွေနဲ့သူတို့စစ်တိုက်ရအငယ်15ခါနန်နီလူတွေနဲ့စစ်တိုက်ရတယ်အငယ်14ဖိလစ်တိလူတွေခါနန်ပြည်ရောက်တဲ့အခါမှာဖိလစ်တိလူတွေကလာစိန်ခေါ်တယ်ဖိလစ်တိလူလည်းပြီးလဲပြီးတော့အငယ်17မှာဘာအငယ်17မှာဘာတွေ့ရလဲအာရှုရိတိုင်းပြည်อิสราเอลလူမျိုးတွေဘယ်သူလာစိန်ခေါ်လဲအာရှုရိတိုင်းပြည်ကစစ်ချီလာတယ်အာရှုရိလည်းပြီးလဲပြီးတော့အငယ်ဘယ်လောက်မှာလဲအခန်းငယ်30မှာဘယ်သူလဲဘာဘူးလုံတိုင်းပြည်ဘာဘူးလုံတိုင်းပြည်ကဘာဖြစ်လဲအာရှုရိပြည်ပြီးတဲ့ခါမှာဘာဘူးလုံပေါ်လာတယ်ဘာဘူးလုံနေပုတ်ကနေစားဆစ်လာချီတယ်အငယ်ရှစ်မှာဘာသူကြောင့်ရေးထားလဲဘာဘူးလုံရှင်ဘုရင်အကြောင်းရေးထားတယ်ရှိနာပြည်ရဲ့ရှင်ဘုရင်အကြောင်းရေးထားတယ်အငယ်ရှစ်ဒီဘာသူလဲဘာဘူးလုံရှင်ဘုရင်ဘာသူဆစ်ချီလာလဲဘာဘူးလုံရှင်ဘုရင်နေပုတ်ကနေစားဆစ်ချီလာအဲ့ဒီကနေပြီးတော့တိုင်းပြည်ဘယ်နှခုရဲ့လက်အောက်မှာသူတို့ကြာရောက်သွားလဲဆိုတော့ဘာဘူးလုံပါရှက်ဂရိယောမဒီမှာဘာသူရေးထားလဲဟာမရဲ့သားကကုရှာမိဆိုရင်ဖူတာခါနန်လေးယောက်ကြောင်းရေးထားတယ်ဟိုမှာလဲလေးယောက်ကသူတို့ဆစ်ချီလာအဲ့ဒါလည်းပြီးလည်းပြီးရောမလည်းပြီးတော့အစ္စရေးလူမျိုးတွေကနိုင်ငံအရရက်ကိုကွဲပြားပြောင်းလဲသွားဒီမှာပါရေးထားလဲအခိုင်ငယ်၅ပါးတကြွန်းတနိုင်ငံဘာသာအသီးသီးပြောတဲ့နေရာမှာသူတို့နေထိုင်ကြတယ်တဲ့အဲ့ဒါလည်းပြီးတော့အစ္စရေးလူမျိုးတွေရဲ့အဆုံးဖြစ်တဲ့ဂေါမာနဲ့မာဂောကလို့ပြောတယ်ရေစကြေလ38စစ်ပွဲတည်မကြခင်မှာအစ္စရေးနိုင်ငံမှာပြန်ဖြစ်လာလိမ့်မယ်ဒီမှာဂေါမာနဲ့မာဂောကအကြောင်းအငယ်နှစ်မှာရေးထားတယ်ကဘာဦးချက်အခန်းကြီး30ကိုနောက်ပြန်ဖတ်တဲ့အခါမှာအစ္စရေးလူမျိုးတွေရဲ့အနာဂတ်မှာဖြစ်တဲ့ဇလန်းကိုကဘာဦး30မှာလည်းရေးထားပြီးကဘာဦး30မှာအစ္စရေးမပေါ်သေးဘူးอิสราเอลမျိုးတွေကကဘာဦး7မှာအာဗြဟံကနေစပြုခဲ့တယ်ဒါပေမဲ့อิสราเอลလူတွေမပေါ်ပေမဲ့อิสราเอลလူတွေပေါ်လာမဲ့အကြောင်းကိုอิสราเอลလူမျိုးတွေရဲ့ဇလံကိုကဘာဦး30မှာတဲကဖျားတခင်ကကျန်းစာကိုပြောင်းပြန်ပြန်ဖတ်တဲ့ခါမှာอิสราเอลရဲ့အနာဂတ်ကိုတွေ့ရတယ်အရှိတဲတဲဖတ်လို့တိုက်ဆိုင်နေဆိုတမျိုးအနောက်ပြန်ပြန်ဖတ်တာလူတယောက်ရဲ့အနာဂတ်ကိုနောက်ပြန်ပြန်ဖတ်လိုက်တာတခြားလူတယောက်ရဲ့အနာဂတ်ကိုပြန်တွေ့ရတယ်ဆိုတာဒါအရန်ထူးဆန်းတော့နေဒါကျွန်တော်တို့ကျန်းစာတအုပ်ထဲမှာပဲဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့နှုတ်ကပတ်တော်ဝိညာဉ်တော်မှုတ်သွင်းတာလို့ဖြစ်တယ်။ဟာလေလုယာ။ဒီထဲမှာပါတဲ့အသက်တည်းရဲ့အကြောင်းကိုကျွန်တော်ပြောပြရင်ကျွန်တော်တစ်ချက်တော့အဆုံးသတ်ချင်တယ်။ဒါကျွန်တော်အများနဲ့ပြောနေကြပါ။ဒါထာလေးဟာနံပါတ်ကလေးတွေကိုကျွန်တော်သိချာမှတ်စေချင်တယ်။ဘာကြောင့်လဲဆိုတော့အရန်ထူးဆန်းတယ်။ကပောက်ချန်ခန်းကြီး9မှာလူ10ယောက်ပါတယ်။ကပောက်ချန်ခန်းကြီး17မှာလူ10ယောက်ပါတယ်။စုစုပေါင်းဘယ်ယောက်ရှိတယ်ဆိုတော့20ရှိတယ်။အာရန်ရှေတာအေနုတ်ကာယိနဲ့မာလီလာယာရဲ့အေနောက်မသူရှလလာမဲ့နော်အေ10ယောက်ရှိတယ်။တော့အေးကနေရေလွှမ်းမိုးခြင်းရောက်လာရေလွှမ်းမိုးခြင်းပြီးတဲ့ခါမှာဘာရောက်လာလဲဆိုတော့ရှေမပေါ်လာရှေမရေလွှမ်းမိုးခြင်းတော့မှာတဲ့နှစ်နှစ်အကြာမှာဘာသူ့မွေးလဲဆိုတော့အာပဇက်ကိုမွေးတယ်ရှေမအာပဇက်ရှာလာဟေဗာယာဖတ်ပြီးတဲ့ခါမှာဘာသူရာကောစေတော့နာကောတေရာအာဗြဟံဆိုပြီးတော့ဆယ်ယောက်ထပ်ပေါ်လာလူဘယ်လောက်ရှိလဲဆိုတော့20ရှိတယ်အဲ့လူဦးရေ20ရဲ့အသက်တွေကိုကျွန်တော်မှတ်ထားစေချင်အဲ့လူဦးရေ20ရဲ့အသက်တွေကိုကြည့်တဲ့ခါမှာအရန်ထူးဆန်းတယ်အစ္စရေးနိုင်ငံရဲ့အနာဂတ်ကိုပြန်တွေးရတယ်ကဘာဦးကျန်ခန်းကြီးကအငယ်3ပါကဘာဦးကျန်ခန်းကြီးကအငယ်3ပါဘာတွေ့ရလဲဆိုတော့အာဒံအသက်130ရှိတော့မိမိပုံသဏ္ဍာန်တညီတဲ့သားကိုမြင်ရပြီးရှေသားအမည်ဖြစ်မှတ်လေအာဒံအသက်ဘယ်လောက်ပါလဲဆိုတော့130ပါအာဒံအသက်130ပါဘာသူ့ကိုမွေးလဲဆိုတော့ရှေသားကိုမွေးတယ်အငယ်6မှာရှေသားဒီအသက်105နှစ်ရှိတော့သားအင်းနှုတ်ကိုမြင်လေဤသူအသက်105မှာဘာသူ့ကိုမြင်လဲအင်းနှုတ်ကိုမြင်တယ်အဲ့တော့130 105အဲ့နောက်မှာအငယ်6မှာအင်းနှုတ်ဒီအသက်90ရှိတော့သားကာဤနံကိုမြင်လေဤအသက်90မှာဘယ်သူမှမွေးလဲကာဤနံကိုမွေးဖွားတယ်အဲ့တော့130 105 90ပြီးခါမှာအခန်းငယ်7မှာကာဤနံဒီအသက်80ရှိတော့ဒါမဟာလီလာကိုမြင်လေဤအသက်ဘယ်လောက်လဲ80မှာအဲ့တော့130ရဲ့
ကိုယ်စေရခုနှစ်ဆက်ရနောက်တစ်ခုမဟာလီလာကြတော့ငွေ65မှာအခန်းငယ်65မှာအခန်းကြီးငါငွေ65မှာမဟာလီလာဒီအသက်60ငါးနှစ်ရှိတော့ဒါရာရက်ကိုမြင်လေအသက်ဘယ်လောက်လဲ60နှစ်ငါးနှစ်မှာဘာသူမွေးလဲရာရက်ကိုမွေးလေအသက်60နှစ်ငါးနှစ်မှာအဲ့ဒီကနေပြီးတော့အခန်းငယ်17မှာအခန်းငယ်17ရာရက်ဒီအသက်165နှစ်ရှိတော့ဒါအေးနောက်ကိုမြင်လေဤဘယ်လောက်မှာလဲ165မှာဒါအေးနောက်ကိုမြင်လေအေးနောက်ကငွေ22တက်မှာအပိုင်းငွေ22ကိုလှမ်းပါအပိုင်းငွေ22မှာဘာပြောလဲအေးနောက်ဒီအသက်65နှစ်ငါးနှစ်ရှိတော့ဒါမတုရှလကိုမြင်လေဤအသက်65နှစ်ငါးနှစ်မှာပြီးတဲ့ကမှာအခန်းငယ်28ငါအခန်းငယ်28ငါးမှာမတုရှလဒီအသက်165ခုနှစ်နှစ်ရှိတော့ဒါလာမတ်ကိုမြင်လေဤဘယ်လောက်မှာလဲ165ခုနှစ်နှစ်ပြီးတဲ့ကအခန်းငယ်27မှာ ကဘာဦးကျန်ခန်းကြီးငါအပိုင်းငယ်28ရှစ်မှာလာမတ်ဒီအသက်162ရှစ်နှစ်ရှိတော့ဒါကိုမြင်၍ဤသားဒီထာဝရဘုရားကျင့်တော်မူခြင်းတိန်တော်မူသောမြင်နိုင်လို့ပြင်ပန်းစွာခံရသောငါတို့ကတသက်သာစီသောသူဖြစ်လိမ့်မည်ဟု၍သူ့ကိုနောအီးဟုသောအမည်ပြင်မဲ့လေ၏။ဘာလို့လဲနောအီးကိုမွေးလာတယ်အသက်ဘယ်လောက်မှာလဲ165နှစ်မှာနောအီးမွေးလာတယ်။ဒါဆိုနောအီးအထိဘယ်လောက်ကြာနောအီးအထိနောအီးလဲလာလဲလောက်နောအီးကနေရေလွှမ
pound belau jale so, pound lain. Kuna atadi alon pound lain belau jale so, tong chow yane, ngasa chow ni jale. Tong chow yane, ngasa chow ni jale. Adangani, ji luang mo chenti, tong chow yane, ngasa chow ni. Bide kama chano, kanji sati gu jize jale. Kanji sati nge, to sema. Kanji sati nge, to sema, pa yile so, she ma tazim yeze humuga, she ma di atat. แต่ยาชีเยลวงมูโดนเอาหนึ่งเนี่ยจ้าดอกอาภัสสะกูมีเลยแล้วตัวชีมากันนี่อาภัสสะอารมณ์ไม่ใช่เป็นเนี่ยเยลวงมูจีอันนี้อาภัสสะกับเปล่าจ้าหนึ่งเนี่ยจ้าเยลวงมูจีอันนี้อาภัสสะกับหนึ่งเนี่ยจ้าท่องเช้าอย่างอาเซเช้าเนี่ยกูเปล่าเนี่ยทับเอาไหมหนึ่งเนี่ยทับเอาหรอไหมแล้วคุยไปเปล่าไหมที่มันเนี่ยปีเดียกมาอันเงี้ยสัตย์อันเงี้ยเปล่ามาเลยสุดเลยเช่นอันเงี้ยสัตย์เนี่ยมา อาบัสดีอาตัดตรงสังหารนี่สิโดตาชาลาอุ้มยี่เลยชาลาอุ้มวยโดอันเงี้ยตรงสังเนี่ยอ่ะแค่จีสัตย์อันเงี้ยสัตย์เนี่ยมาพายี่เลยอาตัดเปล่ามาเลยโซตรงสังเนี่ยงานเนี่ยมาตุบตุบมวยเลยโซชาลาอุ้มวยเลยอันเงี้ยสลิวจีมอ่ะแค่เงี้ยสลิมอ่ะชาลาดีอาตัดตรงสังสิโดตาฮิบาอุ้มยี่เลยอาตัดเปล่ามาเลยโซอาตัดตรงสังอ่ะอาตัดตรงสังอ่ะโอ้ชั่นเราถ้าเรียกอาตัดสิมาพัดโดเราสงมาตุบมวยลาเลยโซอาบราฮัมมวยลาถ้าใครตัวอะไ
ထောင်၆၆၆နှစ်ကြာတယ်ကျမ်းစာမှာပါတယ်ရေလွန်မိုးခြင်းကနေအာဗြဟံထိဘယ်လောက်ကြာလဲဆိုတော့၂၉၂နှစ်ကြာတယ်ရေလွန်မိုးခြင်းကနေအာဗြဟံထိက၂၉၂နှစ်ပါတယ်အာတန်ကနေရေလွန်မိုးခြင်းထောင်၆၀၀နှစ၅၆ရေလွန်မိုးခြင်းကနေပြီးတော့အာဗြဟံထိ၂၉၀နှစ၂နှစ်ကြာတယ်နှစ်ခုပေါင်းလိုက်ရင်အာတန်ကနေအာဗြဟံထိ ဘလောက်ကြာလဲဆိုတော့1945နှစ်ဒါဟာသူတို့အသက်တယ်ကြီးကြီးလေးကလေးမွေးတာပဲကြိုက်တဲ့နှစ်မှာမွေးပေါ့ကလေးမွေးတာပဲ35နှစ်မှာမွေးနေ36နှစ်မှာမွေးတော့ဘာဖြစ်လဲမဟုတ်ဘူးသူတို့35နှစ်မှာမွေးရတဲ့အကြောင်းရင်းရှိတယ်သူတို့35နှစ်မှာမွေးရတဲ့အကြောင်းရင်းရှိတယ်သူတို့အသက်30မှာကလေးမွေးရတဲ့အကြောင်းရင်းရှိတယ်ကျမ်းစာကဖြစ်တဲ့ပြအလကားဖြစ်လာမှုပရိုဖက်စီဖြစ်တယ်ဘာလို့ဆိုသူတို့အဲ့
န်အထိဘယ်လောက်ကြာသွားလဲဆိုတော့နှစ်ပေါင်း1948ကြာသွားတယ်။ဘာကြောင့်လဲ။ဒုတိယအာဒံကျမ်းစာမှာယေရှုကိုဒုတိယအာဒံလို့ခေါ်တယ်။ယေရှုကဒုတိယအာဒံပထမအာဒံကတော့ကမ္ဘာဥစ္စာအာဒံ။ယေရှုနာမည်နောက်တစ်မျိုးဘယ်လိုခေါ်လဲ Second Adam လို့ခေါ်တယ်ဒုတိယအာဒံ။ဒုတိယအာဒံကနေဣသရေလလူမျိုးတွေကဘယ်တော့ပြန်ပေါ်လာလဲဆိုတော့1948မှာပေါ်လာတာ။အာဒံကနေအာဗြဟံ1948ကြာတယ်လို့ပဲဒုတိယအာဒံယေရှုကနေပြီးတော့1948ခုနှစ်မှာဘာလို့ပေါ်လာလဲဆိုတော့ဣသရေလလူမျိုးတွေကသူတို့နိုင်ငံကိုပြန်လာတယ်။အင်တာနက်မှာပြန်ကြည့်ကြည့်1948ဣသရေလနိုင်ငံရဲ့ပြန်လည်တည်ထောင်ခြင်းဖြစ်တယ်။မေလ14ရက်နေ့မှာသူတို့နိုင်ငံကိုပြန်လာကြတယ်။ဘာလို့ဒီခုနှစ်မှာပြန်လာရတာလဲ။ဘာလို့ဒီလူတွေကဒီအသက်မှာမွေးရလဲ။အလကားမဟုတ်ဘူး။အနာဂတ်မှာဖြစ်မယ့်အရာတွေကိုဘုရားသခင်ကအတိတ်ကဇလန်းနေထဲမှာပြုတ်ခဲ့တယ်။
အတိတ်ကမွေးဖွားခြင်းတွေမှာမြုပ်ခဲ့အတိတ်ကကလေးတွေရဲ့နာမည်တွေမှာမြုပ်ခဲ့တယ်အဲ့တော့1948 1948တိုက်ဆိုင်တာမဟုတ်ဘူးဒါဆိုဘာကြောင့်အစ္စရေးလူမျိုးတွေပေါ်လာဖို့ဘုရားသခင်က1948စောင့်တာလဲအရန်ထူးဆန်းတယ်ကျွန်တော်ကျမ်းစာတစ်ပုဒ်ကိုဖတ်စီချင်တယ်ဇာခရီအနာဂတိကျမ်းအခန်းကြီး73အငယ်9ကနေပြီးတော့9ပါဇာခရီအနာဂတိကျမ်းအခန်းကြီး73အငယ်9ကနေ9ပါအငယ်ခုနှစ်မှာဇာခရီအနာဂတိကျမ်းအခန်းကြီး3အငယ်ခုနှစ်ကနေ6မှာကောင်းကင်ဘိုးချေအရှင်ထာဝရဘုရားမိန့်တော်မူသည်ကအိုဒါအိုဒါဆိုတာဓာတ်ကိုပြောတာငါဤတိုးတိန်တစ်ဖက်ငါဤအပေါင်းဖော်ဖြစ်တော်သူတစ်ဖက်၌နိုးလော့တိုးထိန်ကိုရိုက်တက်လော့တိုးပြူလင်တိုးတို့သည်ကွဲလွင်ကြလိမ့်မည်တိုးငယ်တို့အပေါ်၌လည်းငါသည်ငါလက်ကိုတင်အောင်မည်အငယ်ခုနှစ်မှာအဲ့ဒါဘယ်လိုပြောလဲအိုဒါဆိုတာစစ်ကိုပြောတာတိုးထိန်ဆိုတာကဘာလဲအစ္စရေးလူမျိုးတွေကိုထိန်ခဲ့တဲ့တိုးထိန်ကြီးကဘာလို့လဲခရစ်တော်ဖြစ်တယ်အသင်းတော်ရဲ့တိုးထိန်ကြီးကဘာလို့လဲခရစ်တော်ဖြစ်တယ်ပြီးတော့တမန်တော်တွေကိုပုံဆောင်ခြင်းဖြစ်တယ်ဒီမှာဘာပြောလဲတိုးထိန်ဤတစ်ဖက်မှာတဲ့ငါဤအပေါင်းဖော် sorry ငါဤတိုးထိန်တစ်ဖက်ငါဤအပေါင်းဖော်တစ်ဖက်ဖြစ်တော်လူတစ်ဖက်နိုင်ဘာဖြစ်ရမလဲ no law တဲ့အဲ့ဒါဘာဓာဆိုတာစစ်ကိုပြောတာကဲစစ်ပွဲတွေတဲ့ငါဤအပေါင်းဖော်ဆိုတာဘာတွေလဲခရစ်တော်နောက်လိုက်တယ်တမန်တော်တွေယုံကြည်သူတွေအသင်းတော်တွေအစ္စရေးလူမျိုးတွေနှုတ်ကပတ်တော်နောက်ကိုလိုက်ခဲ့တဲ့သူတွေသူတို့ရဲ့တစ်ဖက်မှာဘာဖြစ်ရမလဲ no law ဆိုတာဘာပြောလဲဒီနိုင်ငံကိုစစ်ဖြစ်တယ်အဲ့ဒါဘာလဲယောမအင်ပါယာကိုပြောတာယောမအင်ပါယာလက်ထက်မှာအစ္စရေးလူမျိုးတွေကဘာဖြစ်သွားလဲနိုင်ငံအရေးအကန့်ကြီးကွဲပြားပြန့်လွင့်သွားတယ်ဒီမှာဘာရေးထားလဲအငယ်ခုနှစ်ကအဆုံးမှာဒိုးပြုလင်တိုးတို့ဒီကွဲလွင့်ကြလိမ့်မည်တယ်သူတို့ဘယ်ရောက်သွားလဲယောမအင်ပါယာလက်ချက်ဖြင့်ကွဲပြားပြန့်လွင့်သွားတယ်တိုးတို့ဒီကွဲလွင့်ကြလိမ့်မည်အငယ်ရှစ်မှာထာဝရဘုရားမိန့်တော်မူသည်ကတပြည်လုံးသုံးစုတွင်နှစ်စုကိုပယ်ဖြတ်၍အသေးခံရသဖြင့်တစုသာကြံကျွေးလိုက်ပြီ။အစ္စရေးနိုင်ငံသုံးစုရဲ့နှစ်စုကိုဘုရားသခင်ကဖြောင်ပလိုက်ပြီ။အပြည့်ရှင်းပလိုက်ပြီ။တစုတော့ကြံလိုက်မယ်။အဲ့တစုကဘု து ပြောတာလေ။အငယ်ကိုးမှာရေးထားတယ်။ထိုတစုကိုအငယ်ကိုးဇာခရီအခန်းကြီး73အငယ်ကိုးမှာထိုတစုကိုမီးအလယ်သို့ငါလျှောက်သွားစေမည်။ထိုတစုကိုဘာလို့စေမလဲ။မီးအလယ်မှာငါလျှောက်သွားစေမည်။စစ်စေးမယ်ဘုရားသခင်အဲ့တစုတော့အငယ်6မှာပဲဒုတိယအကြောင်းကိုကျွန်တော်ဆက်ဖတ်မယ်ငွေကိုချွတ်တကယ်တော့ချွတ်ပြီးရွှေကိုစုံစမ်းတကယ်တော့စုံစမ်းပြီသူတို့ဒီငါနာမကိုပတနာပြု၍ငါနားထောင်ပြီသူတို့ကိုငါဤလူမျိုးဟု၍ငါခေါ်ပြီသူတို့ဒီလည်းထာဝရဘုရားသည်ငါတို့ဤဘုရားသခင်ဖြစ်တော်မူ၏ဟုဝန်ခံကြလိမ့်မည်ဒီမှာပါရေးလေရွှေကိုစစ်တကယ်တော့ငါဆွတ်မည်တဲ့မိရဲ့အလယ်မှာငါလျှောက်သွားစေမည်အဲ့တစုအဲ့ဒါဘာတူလဲလေ1948မတိုင်ခင်ကသူတို့ကမီးထဲမှာရှောက်သွားခဲ့ရတယ်အစ္စရေးလူမျိုးတွေကမီးထဲမှာရှောက်သွားခဲ့ရတယ်ဟစ်တလာလက်ထက်မှာဒုတိယကမ္ဘာစစ်တုန်းကဟစ်တလာလက်ထက်မှာဓာတ်ငွေ့ခန်းထဲမှာလူပေါင်း6တန်းလောက်ရှိတယ်အသက်ခံရတာအခုတော့1938ကနေ45မှာဟစ်တလာလက်ထက်ဒုတိယကမ္ဘာစစ်မှာသူတို့ကအရေးလဲအဖျက်စီးခံရတယ်ဆိုဗီယက်ယူနီယံတွေမှာနေရတယ်သူတို့နိုင်ငံတကာမှာကွဲပြားပြန့်လွင့်တယ်ဒါပေမဲ့အဲ့လူမျိုးတစုကိုဖျားခင်အခုဘာလုပ်ပြီလဲဆိုတော့မီးကဲ့သို့မီးနဲ့ဆက်ပြီးတော့ပြန်ဆက်ပြီးတဲ့ခါမှာအခုဘေးကိုပြန်ခေါ်လာလဲဆိုတော့1948ခုနှစ်မှာအစ္စရေးတွေကိုသူတို့နိုင်ငံကိုပြန်ခေါ်လာခဲ့တယ်။ဘုရားသခင်ကသူတို့ကိုကိုယ်ွယ်ကြတယ်။ဘုရားသခင်ပြောတယ်ငါ့ကိုပတ္ထနာပြုတဲ့သူတွေကိုငါနားထောင်မယ်။အဲ့ဒီတစုကအခု generation ဖြစ်တယ်။အခုရှိနေတဲ့အစ္စရေးလူမျိုးတွေအဲ့တစုဖြစ်တယ်။ hallelujah ။အဲ့တစုကဘယ်နှခုနှစ်မှာပြန်လာလဲ1948မှာပြန်လာတယ်။ဘာလို့လဲဘုရားသခင်ကပြောတယ်မီးထဲမှာငါလျှောက်သွားစေမယ်။ဘု து ကိုလဲရွှေကိုစစ်တကယ်တော့ငါစစ်မယ်။ရွှေကိုအရေးဖြောခြင်းမီးအပူချိန်ဘယ်လောက်နဲ့အရေးဖြစ်ရလဲဆိုတော့ Celsius နဲ့ပြောရင်အပူချိန် Celsius နဲ့ပြောရင် degree Celsius ဘယ်လောက်မှာလဲဆိုတော့1068နဲ့ဖြောရတယ်။ဆိုရင် 1068 လား 1064 လားဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်။ 1064 နဲ့1064 degree Celsius နဲ့ရွှေကိုအရေးဖြစ်ရတယ်။ဒါပေမဲ့ Fahrenheit နဲ့တွက်မယ်ဆိုရင် 1948 degreeဖာရင်ဟိုက်နဲ့ရွှေကိုအရေးဖြော်ရတယ်။ဒါဆိုအစ္စရေးလူမျိုးတွေကိုဘုရားသခင်ကဘာလို့ရွှေနဲ့ခိုင်းနိုင်လဲ။ရွှေကိုမီးနဲ့စစ်တကယ်တော့ငါစစ်မယ်လို့ဘာလို့ပြောလဲ။ရွှေကိုမီးနဲ့စစ်ချင်ဘယ်လောက်စစ်ရလဲ။1948 degree Fahrenheit နဲ့စစ်ရတယ်။ဒီလိုပဲအခုဒီမှာအစ္စရေးလူမျိုးတွေဟာ1948ခုနှစ်အကြာမှာဘုရားသခင်ရဲ့စစ်ဆေးခြင်းနဲ့ပြီးတော့ဘုရားတို့ပြန်ခေါ်လာခဲ့တယ်။ hallelujah ။အလကားတိုက်ဆိုင်တာမဟုတ်ဘူး။ဘုရားသခင်ဟာယနေ့အံ့ဩဖွယ်ဘုရားဒီလိုတိုက်ဆိုင်မှုတွေကြောင့်မဟုတ်ဘဲနဲ့ဖခင်ရဲ့ချင်းချက်မှုကြောင့်ဖြစ်တယ်ဆိုတာကိုနားလည်စေခြင်းနဲ့
No kebetulan, ajaran ni ni, no kebetulan, anak saya tiga tahun ni, jenar ini no kebetulan tiga, profesor juga ni, ajaran senon ni, anak kita macam apa yang dia, kebawa ujian macam apa dia, kebawa ujian ni, asal macam apa yang dia boleh, asal macam apa dia macam, kebawa ujian ni macam apa dia, jangan jisu apa dia, luda pencuai ni macam, lada lada lupa macam, luda pencuai ni macam, noi lada lupa macam, yang tangguh, pasien, no kebetulan, apa yang kau ni, bawa si, jenar ini macam ni, gong coba ni, mana pihak ni macam, kebawa ujian macam apa dia. Profesi dia cakap macam no selebihnya, wengah doa macam apa le? Jauh dari yang pihak yang tu kau ni bebas sih.